ဟုတ်ဆရာတော်ကြီးဆွေဒီကျေးဘွားနောက်ဘွားတွေမပြောတာအကြောင်းနေပြောပြမယ်။ဟိုအဲ့တရားရဲ့အလေပိုင်းဖြစ်ဖြစ်အဆုံးပိုင်းဖြစ်ဖြစ်ကကျေးဘွားနောက်ဘွားတွေရဲ့ဆုံးရာတွေလို့ဟာတယ်ပြောတာပါလား။ကျေးဘွားနောက်ဘွားတွေရဲ့ဖြစ်ရာတွေကနေပြီးတော့ဏိဒန်းခံလိုက်တယ်။အဲ့လိုဏိဒန်းခံပြီးတကလားတခါတည်းအဲ့လိုပဲဘုရားနေတာတွေပြောတယ်ဆိုတော့နောက်ဆုံးကြတော့လည်းမဖြစ်ရာဒီအထိပြောတယ်အဲ့လိုဆိုတော့ဖြစ်ရတယ်မဖြစ်ရတယ်ကိုဘုရားမပြောရဘူးတဲ့ဆွဲတာနဲ့သူအဲ့ဒါတင်လေလော့မပြောနိုင်တာဘာဖြစ်လို့လဲဆိုတော့ဘုရားဘာအတွက်သူဘုရားလောက်တာလဲလို့ဆိုတာကိုသိတဲ့အချိန်ထီကိုသူမရောက်လို့သူပြောကြပါလို့เนาะမှန်ပါဘာဖြစ်လို့မရောက်တာတော့ဆိုတော့ဘုရားအတိကိုသူမသိနေကြဘူးဘုရားကကျွတ်လေးသိချင်တဲ့ကဘာတတဲ့ကဘာရပီတွေဖြစ်ပြီးကလာသူလာခဲ့ရတယ်လို့ဆိုတာပြောလို့လို့ကျွတ်တော့တည်နေတာမဟုတ်လားဟုတ်ပါပြီအဲ့လိုပဲတည်ရအဲ့လိုတည်နေတာဆိုတော့ဒါတော့ကိုမသိမြတ်ဘူးလို့ဘာဖြစ်လို့လဲလို့ဆိုရင်အဲကျုပ်ကအဲဖခင်ရဲ့စာရေကိုရေးတာဘူးဗျမှန်ပါဗျာအချင်းချုပ်ပြီးရေးတာပြောတော့အချင်းချုပ်ပြီးရေးတာဆိုတာငါတည်နေတာဖခင်တည်တာတည်းပြန်တော့ညီညွတ်ရဲ့လားလို့ဆိုတာမျိုးအတွက်တည်းအချင်းချုပ်ပြီးရေးတာပေါ့ဗျာအဲ့လိုရေးတဲ့အခါကျတော့ဖခင်ရဲ့ဒီပြောဆိုတဲ့စကားတွေထဲမှာသူနောက်ဘဝတော့ဘယ်လိုဖြစ်ခဲ့ရလဲဆိုတဲ့ဟာတွေမပါဘူးပြောတာမပါဘူးနေပြီးနောက်ငါဘာမှမဖြစ်တော့ဘူးလို့ဆိုတာမျိုးပြောတာမပါဘူးတကယ်တော့ဘုရားကသူပြောတဲ့တရားကိုတည်တည်ချာချာတိလိုက်ပြီလို့ဆိုရင်တော့ဩဟုတ်တာပေါ့လို့ဒီလူအကြောင်းမှမျိုးမပြောတာပဲဒီလူအကြောင်းမပြောဘူးလို့ဆိုဒီလူကသပုတိသစ္စာပဲဗျာဒီလူအကြောင်းသူမပြောဘူးအဲဒီလူအကြောင်းမပြောတဲ့ခါကျဗဲပရမတ္ထသစ္စာပြောတာလို့ပရမတ္ထသစ္စာလည်းမပြောဘူးဒီလူထဲမှာရှိနေတဲ့ပထုတ္တအဘောဓာတ်ဒေလောဓာတ်ဝါယဓာတ်တွေလည်းသူမပြောဘူးအဲ့ဒါတွေရှိတာတွေတော့မရှိတာတွေတော့ဖြစ်တာတွေတော့မဖြစ်တာတွေတော့သူမပြောဘူးသူကဘာပြောလဲဆိုတော့ဆိုကြပါစို့ယောဂဗျာတွေလူဘာဖြစ်တယ်ဆိုဖျားတယ်လို့အကောက်ကိုက်တယ်လို့နာကြီးတယ်လို့ချောက်ဆိုးတယ်လို့ဆိုတာယောဂါတွေမျိုးမျိုးဖြစ်ကြတယ်ဆိုရင်ဒါရလူမဟုတ်ဘူးကောက်ကိုက်တာလည်းလူမဟုတ်ဘူးနာကြီးတယ်လူမဟုတ်ဘူးချောက်ဆိုးတာလည်းလူမဟုတ်ဘူးလူရောပါလာဖြစ်တဲ့ယောဂါပဲအဲ့ယောဂါကိုလူမဟုတ်ဘူးလို့လည်းလူတွေကမသိချင်တော့ဘူးအဲယောဂါကိုလူမဟုတ်လို့သာယောဂါကိုပြောင်းကုပေးတဲ့ဆရာစီကိုသွားပြီးဆရာကြီးဒီယောဂါလေးပြောင်းကုပေးပါဗျာကျွန်တော်ပြန်လို့ခံစားနေရပါတယ်လို့ဆိုရယ်သူကနေပြီးဒီဆေးလေးတောက်လိုက်ဒီဆေးလေးထိုးလိုက်တယ်ဆိုတော့သူပြောလိုက်တာပေါ့နော်အဲတကယ်လို့သာအဲ့ယောဂါလူဖြစ်နေဆိုဒီဆေးတောက်တာနဲ့အဲ့ယောဂါပဲပြောင်းသွားပါမလဲပေါ့အဲ့ယောဂါကဒီလူပေါ်မှာဖြစ်တဲ့ယောဂါမို့လို့လူတော့မဟုတ်ဘူးလူပေါ်မှာဖြစ်တဲ့ယောဂါမို့လို့လူပဲကြံခဲ့ပြီးတော့ယောဂါထွက်ခွာသွားအောင်သူကနေပြီးတော့ဆေးတိုက်လိုက်တာစီထိုးလိုက်တာပေါ့နော်မနောအဝတ်ဝတ်တာလိုပဲပေါ့နော်အဝတ်ကလူလားဆိုရင်လူပေါ်မှာတော့သူအမြဲတမ်းဝတ်ထားတယ်ဒါပေမဲ့လူမဟုတ်ဘူးဘုကဘုကလူမဟုတ်တယ်လို့အဲ့ဒီဖျားတယ်ဟောအေးပတ်သွားတယ်ဆိုရင်ဆက်လည်းလူမဟုတ်ဘူးဘာလို့လဲဆိုတော့အပြင်ဘက်ကလေအေးတွေတိုက်တဲ့ဟာကလူကိုနှောက်ရှက်လိုက်တဲ့အခါမှာလူကနေဖောက်ပြန်သွားလို့ခလို့လူပေါ်မှာဖျားတယ်အပူရှက်လည်းအပူရှက်ဖျားတယ်ကောင်းကြိုက်တယ်ချောက်ချိုးတယ်ဆိုရောဂါတွေမှန်မြားဗာယောဂါဖြစ်ဖြစ်လူမဟုတ်ဘူးလူဘဝဖြစ်တဲ့အရာပဲလူဘဝဖြစ်တဲ့အရာဖြစ်တဲ့အတွက်သူ့ဘာပြောတာဒါလူမဟုတ်ဘူးလို့ပြောပြောပါဘောအခုလည်းအဲ့တိုင်းပဲသူ့တို့ဒုက္ခတွေအဲ့ဒုက္ခတွေကလူမဟုတ်ဘူးလူဘဝမှာဖြစ်တဲ့အရာပဲအဲဒုက္ခဖြစ်ကြောင်းနေရာကောလူလားဆိုလူမဟုတ်ဘူးဒုက္ခငြိယာလည်းလူမဟုတ်ဘူးဒုက္ခငြိမ်းချောင်းကလည်းလူမဟုတ်ဘူးဆိုတာတကယ်လူဘာဖြစ်တဲ့အဖြစ်တွေရဲ့ဒီဆိုးရတဲ့အဖြစ်နဲ့ကောင်းမွန်တဲ့အဖြစ်အဲဆိုးရတဲ့အဖြစ်ဖြစ်ချောင်းနဲ့ကောင်းမွန်တဲ့အဖြစ်ဖြစ်ချောင်းဒါပဲกว่าလေဆိုဒီအရိယတစ္ဆာ၄ချက်ဟာလူမဟုတ်ဘူးအဲ့ဒါကိုခေါ်တာဆိုတော့ဒီလူနဲ့ဆက်လျင်းလို့ဖြစ်သလားမဖြစ်ဘူးလားရှိသလားမရှိဘူးလားဆုံးရှိမလားအဆုံးမရှိဘူးလားဘာမှသူကမဖြစ်ဘူးဒါကြောင့်လူချောင်းမေးတဲ့ဟာတွေကိုမဖြစ်တာပဲဗျာအမှန်ပါအဲပရမတ်တွေကြောက်မေးတာပါပဲနောက်တစ်ခါတည်း
ตัตตโรโลกออัตตโรโลกอดิบาตัตตโรโลกอสรโลกอดิโลกายาตัตตโรดาสิจีล่ะอัตตโรไม่สิหูล่ะอืมรู้ไม่ได้สรุปเสียพระอะไรเนี่ยตะเลนตัวมาเปียวหูล่ะบ่รู้สรถ้าได้เจ้าดูฮ้อเนี่ยมาบ่ดูฮ้อมาดีรู้ฮ้อมาผิดเดทุกข์เนี่ยทุกข์ผิดเจ้าทุกข์ใหญ่น่ะเนี่ยทุกข์ใหญ่เจ้าเอ้ยลีเจ็บมาทุกข์ ทุกข์ผิดจองมาลุตะไม่ติดไม่อยากกูลุมาชี้ให้เลยทุกข์ใหญ่น่ะเนี่ยทุกข์ใหญ่จองอ่ะทุกข์ใหญ่จองลุลุทุกข์นี่ใหญ่ตัวไปเสียที่ดูแล้วเพียงอาชามีมีผิดมั้ยโลละละผิดมั้ยโอ้เอ้าโหล่ะรู้สึกกันจ้ะเปียเยทุกข์ใหญ่น่ะก็เลยลุหมอกกูเปียเยทุกข์ผิดเด้รู้สึกทุกข์อริยะติสสารสรแล้วลุหมอกกูเอ้าลุมาผิดเด้อย่าไปบ่ลุมาลาผิดเด้อย่า เอ้าโหตัวดีเฉ็ดเลี้ยเจ็ดกูปีเนี่ยตัวฮ้อล่ะสวยกันจ้ะรอดีเฉ็ดเลี้ยเจ็ดกูอสะทุ่มฮ้อได้ธรรมเสียจ๋าได้มาอปีฮ้อไล่ตาไอ้ฮ้อเจ็ดไอ้เจ็ดเนี่ยสวยเจ็ดไหนไม่อยากด้วยสวยเนาะอนัตตลักษณะตุฏฐานสุบิแล้วฮ้อไล่ตาดีอนัตตลักษณะตุฏฐานสวยแล้วไม่ติจาหูรู้เด้อนัตตลักษณะตุฏฐานสวยย่าได้ตัวก็ไม่มาเลยไม่ติจาหูไม่ติรู้สรอนัตตลักษณะตุฏฐานสรอนัตตสรเบหาลุไม่ติรู้ อนิจจาสวาเลยเบหาลุไม่ติรู้ทุกขสวาเลยเบหาลุไม่ติรู้เบหาลุไม่ติรู้รู้สรว่าคาเรซองเวราอยู่ปันเบขุยอนัตตาเนี่ยสรว่าเวนาติญาติงคาราเวญญาณังเบขุยอนัตตาเนี่ยสรว่าคาจะเอ้อเนี่ยอกุโลยุติเวนาติติญญาติงคาราติเวญญานิဖြစ်တယ်ทุกขังงาวะลงอ่ะอนัตตาดิบ่เด้อ๋อสรุปแล้วไอ้อนิจจาဖြစ်တဲ့หาดิอนิจจาล่ะทุกขล่ะสรว่าอนิจจาดิบ่เด้อแต่ว่าไอ้อนิจจาဖြစ်တဲ့หาดิอ๋อทุกขล่ะ ทุกข์ล่ะหรือว่าทุกข์ฤบอเนี่ยสรเอ้ออริยอนิจจฤทุกข์ฤอนัตตฤหรือสรဖြစ်ရောဖြစ်တဲ့ခါကျသူဏိဂိုလ်ချုပ်ကလေးမှာပြောတယ်အေးအဲ့ဒါတွေကိုအေတာမမဒါတွေကငါဟာတွေလို့မှတ်နေအေတော့မသိမိအဲ့ဒါငါလို့မှတ်နေအေတော့မိအတ္တာအဲ့ဒါတော့ဖြစ်ငါရဲ့အတ္တလို့မှတ်နေလို့ဆိုပြီးကလာကာဘာပြောရလဲဆိုအနိစ္စဒုက္ခအနတ္တပြောတာအဲ့ဒါကိုနေတာမမနေတော့မသိမိနာမေသောအတ္တလို့ဆိုရဲ့ဟာမျိုး ਨ
သမပညာရဒီသမပညာနဲ့တထပါမှတ်ရမယ်လို့မင်းတို့ဒါရှုရမယ်လို့ပြောတာပါပဲအဲဒီလိုမျိုးရှုဘူးလို့ဆိုရင်တော့ခုနကပြောခဲ့တဲ့ဒီလူဘာဖြစ်တဲ့ဟာတွေကလွဲနေတဲ့ဟာတွေကိုတဲ့ပေးလိုက်တာလို့ဖြစ်သွားတဲ့ခါကျပြန်တဲ့သွားတဲ့ခါကျတော့ဟောနောက်ဆုံးပြီးဒီကုတ်ချုပ်ခံဒီစာလေးနှစ်ကျောင်းလောက်မှာဆိုရင်တည်တည်ချာချာဘာပြောတယ်လဲလို့ဆိုတော့အဲရုပ်တွေကိုအဲဒီလိုမျိုးလို့သူခါတဲ့တမ်ဟိုရမောသူယူတတ်သွားပြီလို့ဆိုတဲ့ခါကျတော့ယုတ်ကယူလို့မရတော့ဘူးတဲ့နိဗ္ဗိတတိဆိုပြီးတော့ဟုတ်တော့နိဗ္ဗိတဝိရိသတိအဲဒီလိုယူလို့နိဗ္ဗိတဆိုတာနဝိဒပဲဝိဒဆိုရတာနဆိုတာမဖြစ်တာနဝိဒဆိုယူလို့မရဘူးယူလို့မရတာကြီးလို့ဆိုတဲ့ခါကျတော့နိဗ္ဗိတဝိရိသတိယူလို့မရဘူးလို့ဆိုရင်တော့ဝိရိသတိလို့ဆိုပြီးတော့တတ်လို့လည်းမရတော့ဘူးတတ်သွဲလို့တတ်ဆွန်းလို့မရတော့ဘူးလို့ဆိုတာယူလို့ပြရတဲ့ဟာကိုကွဆွဲလိုက်ပြီးတကလားအဲတတ်နေလို့မရဘူးလို့ပြောတာဒိဗိဒဝိရစတိဝိရာကဝိမုစတိတဲ့အဲဒီလိုမျိုးလို့တတ်ဆွန်းလို့မရတော့ဘူးဆိုရင်ဝိမုစတိဆိုလွတ်တာပဲတဲ့အဲဝိဗုဒ္ဓတေဝိမုဒ္ဓမိတိညာနာဟောတိယောမိတံတမဒီကရေဟောရင်ဖြစ်သွားပါဘောဗျာသူရန်တာဖြစ်သွားတယ်လို့ဒီလိုမျိုးလို့ဒီကုန်းချုပ်သွားတာပဲဗျာနော်အာကောင်းလိုက်တာလို့ဒီအနတ္တလက္ခဏာတုတ်တာအပြင်လို့ပြောလို့ဘုန်းကြီးတားပြည့်အနတ္တလက္ခဏာတုတ်တာတုတ်ကုန်မတုတ်ဘူးလို့သူတို့ပြောပါဗျာနော်အဲ့တော့ဆိုလိုတာကတော့ပြည့်ဘာဖြစ်လို့ဒီလိုဖြစ်တာလဲလို့ဆိုရင်တော့ပြုတော့ပရမတ်တွေကိုတိတ်တန်ခဲ့တာဟုတ်ဗျာပရမတ်တွေတိတ်တန်ခဲ့တယ်ဆိုတာပရမတ်ဟာတကယ်ကိုပြုလို့ဖရားရဲ့တရားလည်းမဟုတ်ပြုလို့ဖရားနဲ့ဘာမှလည်းဆိုင်တာလည်းမဟုတ်တဲ့ဟာကြီးကိုသူတို့ကနေပြီးတော့အဲသူတို့တရားလို့ယူလိုက်ပြီလို့ဆိုတဲ့အခါကျတော့ပရမတ်အမြင်သာလင်ဧကနာဟုတ်တယ်တုတ်တံဆိုတာတွေကတော့အမိုက်တိုက်တွေလိုဟာမျိုးတွေပဲနဲ့ဟောအဲ့လိုမျိုးလိုထင်ကြတာဖြစ်တဲ့အတွက်တုတ်တံနောက်ကိုမလိုက်ပရမတ်နောက်ပဲလိုက်လို့ဘလို့ပဲဗျာတကယ်တိုက်ဆိုရင်တော့မြတ်စွာဘုရားကဓမ္မစကြာမှာဒါဟောထားတယ်ဆိုရင်အဲပထမတဝါမှာဟောမယ်ဒုတိယတဝါမှာလည်းဓမ္မစကြာအတိုင်းပဲတွားနေတယ်တတိယဝါစတုထပြင်းသမနောက်ဆုံးပြီး45ဝါမြောက်ဝါမှာလဲအဲ့ဒါပဲသွားတယ်သူတပည့်တွေဆိုရင်အဲ့ဒီတည်းပဲသွားနေတာတကယ်တော့ဘုရားပိဋကဆိုတဲ့သူတွေဟာ
ဘာတွေလဲလို့ဆိုလို့ရှိရင်ဒီဟိုဓမ္မစကြာထဲမှာပါတဲ့အတိုင်းလိုပဲပေါ့နော်အဲဒုက္ခသစ္စာဒုမုရသစ္စာနိရောဓသစ္စာဘေကသစ္စာဆိုတော့ဒီသစ္စာတွေကိုသူတို့ကသိထားကြပြီကျင့်တောင်မပြီးသေးရင်နေသိထားကြပြီနောက်အဲ့ဒီသိတာတိုင်းသူကနေပြီးတော့နေနေကြတဲ့ယဟန်နေယဟမတွေအဲတခါတခါတွေတခါမတွေ၄ယောက်ပေါ့၄မျိုးပေါ့နော်ဒါပိသက်၄မျိုးခေါ်တာပေါ့နော်ပိသက်ဆိုတာဘာတုံးလို့ဆိုရင်ပိသက်ဆိုတာတူတူမီးနေတာပိသက်ခေါ်တာပေါ့နော်တူတူမီးနေတယ်ဆိုတာဘယ်လိုလဲလို့ဆိုလို့ရှင်တော့ဥပါဒခရတော့မိသားစုကတူတူမီးပြီးတော့နေတယ်လို့ပဲသားလေးကလည်းမိဘကိုပြီးနေတယ်ဒီကလည်းပဲတခါလေသူတို့သားလေးကိုအာကြီးလာရင်ဘာဖြစ်မှာပါညာနဲ့အာကိုပြီးတော့မီးနေတာပဲမဟုတ်လားတကယ်တော့အဲ့လိုမီးတယ်လို့ဟိုတော်ကြီးထဲမှာအသစ်ပင်တွေရှိတယ်ဆိုရင်လေးတိုက်ပေမဲ့မလဲဘူးဘာဖြစ်လို့ဆိုတော့ဒီအသစ်ပင်ကိုဟိုအသစ်ပင်ကကာဝယ်ထားတယ်ဟိုအသစ်ပင်ကလည်းဟိုဘက်ကအသစ်ပင်ကကာဝယ်ထားတယ်တပင်းနဲ့တပင်းသူတို့ကတခါလေမီးနေကြတာပေါ့နော်ဟောအဲ့လိုမျိုးလို့လူတွေမပြည့်စည်အောင်ဟာတယောက်နဲ့တယောက်တခါလေမီးပြီးတော့နေနေကြတာဆိုလို့အခုလည်းဒီအရိယတရားကိုမပြတ်ပြောအောင်အတွက်လူတိုးတဲ့တို့ကမီးပြီးတော့တခါလေနေကြတာပေါ့နော်အဲ့လိုမီးပြီးနေကြတာအဲ့လိုမျိုးလိုနေတဲ့ပုဂ္ဂိုလ်ကိုဗုဒ္ဓဘိသက်လေးပါလို့ဗုဒ္ဓကိုယ်တိုင်ကပြောခဲ့တာပေါ့နော်အဲ့ဘိသက်ကိုရောက်တယ်လို့ဆိုတာအရိယဖြစ်မှရောက်ပါအရိယဖြစ်မှရောက်မယ်ဆိုရင်တော့အရိယဖြစ်အောင်ကတော့ဟိုဟာလေးဟုတ်တုတ်တံလေးရတာနဲ့လည်းမရဘူးဒီတုတ်တံလေးရတာနဲ့လည်းမရဘူးသူတကယ်ရမှာတော့ဩဒုက္ခရဲ့ဒုက္ခဖြစ်ကြောင်းရဲ့ဩဒီဖြစ်ဒုက္ခဖြစ်ကြောင်းကြောင့်ကိုဒုက္ခဖြစ်တာအဲ့လိုသိထားပဲဆိုတော့ဒီဒုက္ခကြီးကတော့သူ့မလိုလားတဲ့ဟာမလိုလားစရာကြီးပဲအဲ့လိုဖြစ်တဲ့အတွက်အဲ့ဒီဒုက္ခဖြစ်ကြောင်းကိုသူ့ဖယ်ရှားမှာကြိုက်ပဲအဲ့ဒီဒုက္ခတရားကဘယ်လိုဖြစ်တာလို့ဆိုရင်တော့သူဒုက္ခဖြစ်ပုံကိုလည်းပဲကျေကျေပြန့်ပြန့်သွားပုံလားပုံကိုပြောပြတာမရှိဘူးညပြောပြတာမရှိဘူးလို့ဆိုတာဖះဆိုရင်ဒါပြောရမှာပေါ့အဲဘယ်လိုပြောရမလဲလို့ရှင်တော့ရုပ်တို့အကုတို့လောက်တယ်ဆိုလို့ရှင်မိစ္ဆာဒိဋ္ဌိဖြစ်လို့မိစ္ဆာအမြင်ရှိလို့သူကမိစ္ဆာဝင်စားရှိတာပေါ့မိစ္ဆာဝင်စားရှိလို့မိစ္ဆာသမာဓိဖြစ်တာပေါ့မိစ္ဆာဝင်စားရှိလို့အဲမိစ္ဆာတတိဖြစ်တာပေါ့နိုးနေတာပေါ့ဗျာအမြဲတမ်းတတိယနေတာမိစ္ဆာတတိဖြစ်တယ်မိစ္ဆာတတိဖြစ်လို့မိစ္ဆာဝါယာမဖြစ်တာပေါ့အမြဲတမ်းနိုးနေမှတော့စိတ်အားတွေလည်းရှိနေပြီဆိုဝါယာမတွေပေါ့အဲ့လိုစိတ်အားတွေရှိနေပြီရှိနေလို့သူကမိစ္ဆာဟောနေဖြစ်တာပေါ့နော်အာဇီဝဖြစ်တာပေါ့နော်အာဇီဝဆိုတော့ရှင်းသန်းနေတာပေါ့အာဇီဝပြောတာဟုတ်ပါခင်ဗျားတို့ရဲ့မျက်နှာဒါတာမန်တိုင်းဆိုရင်တော့ဒီတိုင်းပဲဒါပေမဲ့ခင်ဗျားတို့စိတ်ဓာတ်တိုင်းမျက်နှာလည်းလိုက်ဖြစ်တာဆိုတဲ့ခါကျတော့ဒါအာဇီဝလို့ခေါ်ရှင်သာမှုပေါ့မျက်နှာရဲ့ရှင်သာမှုလက်ရဲ့ရှင်သာမှုကိုယ်ရဲ့ရှင်သာမှုပေါ့နော်အဲ့ဒီရှင်သာမှုကိုအာဇီဝလို့ခေါ်တာအဲ့ဒါတကယ်လို့ပါအဲ့ဒါတွေဟာခုနအကုသို့အပိုင်းဆိုင်ရာတွေဖြစ်နေဆိုရင်တော့မိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝတဲ့ဟောဒီလိုဖြစ်မှာပေါ့နော်ဒီမိစ္ဆာဝါစာကမ္မန္တအာဇီဝလို့ဆိုတာဖြစ်သုံးဌာန်ကိုတည်မကြရဘူးလို့ပြောကြပါဆိုတော့အဲသုံးဌာန်မကြရတော့ဘာလို့ဆိုသုံးမသုံးတာတကယ်တိုင်းကတော့ဖះရဲ့တရားကိုကျင့်နေဆိုတမ္မာအာဇီဝကျင့်ရပါတကယ်လို့ပါမိစ္ဆာအာဇီဝပြည့်ရှင်တမ္မာအာဇီဝလောက်အောင်ပဲမိစ္ဆာဝါစာပြည့်ရှင်တမ္မာဝါစာလောက်အောင်ပဲအဲမိစ္ဆာကမ္မန္တပြည့်ရှင်တမ္မာကမ္မန္တလောက်အောင်ပဲအဲ့တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝတွေဖြစ်ဖို့အတွက်ဆိုရင်မိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာအာဇီဝတွေဖြစ်ရပါအဲအဲ့ဒါတွေဖြတ်လို့ပြတ်ပါပြီလို့ဆိုအုံးတော့တော့မှလဲသူဖြတ်နေတော့ပြတ်တာသူကဘာလို့ဖြစ်တာတော့ဆိုလို့ရှိရင်เนาะခုနတော့အဲမိစ္ဆာဝေစားမှုဖြစ်တဲ့တမာတိအဲမိစ္ဆာဖြစ်တဲ့နိုးနေတဲ့မိစ္ဆာတတိပေါ့เนาะနောက်မိစ္ဆာဝါယာမပေါ့เนาะဟိုအဲ့ဒါတွေကပြောလို့ရှိရင်တော့ဒါတွေကဟိုရင်းနေပဲလေစိတ်အဲဒီထကြွမှုတွေပဲမဟုတ်လားနိုးနေတဲ့ဟာတွေပဲပေါ့ဗျာအဲ့လိုဆိုတော့အဲ့ဒါတွေပါဖြက်မှာပြက်မယ်ဆိုတော့ဒါတွေလည်းပြက်ဖြက်ရမှာပဲမိစ္ဆာဝါယာမဖြစ်နေ哦ငါဒါကြီးကလုတ်ကိုလုတ်ရှင်းနေရတယ်လုတ်ရှင်းနေတာဖြက်ရမယ်ငါဒါကြီးကတော့ခဏခဏကိုတရိယာနေတာအများရန်ငါအတိတရတောင်မထွက်အောင်ကိုတရိယာနေတယ်ဆိုရင်အေးဒီတရိယာတရားမိစ္ဆာဖြစ်နေဆိုရင်ဒီမိစ္ဆာဖြစ်တဲ့အဲ့ဒီတရိယာတရားကိုဖြက်ရမယ်ဒါကြီးဖြက်တာဖြက်တာဆိုရင်ဖြက်ဖြက်ကြည့်နေပါဖြက်ကြည့်နေတော့လေ
骗你都没骗逼的干了。哎，骗逼也骗路你骗没钱，抓去路来去了。啊，没啥为啥目过呢？为啥为啥目了？没啥怎么地有表达话？一个个他我怎么地路考了呗？哎，你一个个他应该的呢，表面说为啥为啥他比你都看，嗯，就是要表达话，那我不看了，他表达话。他这表面说的为啥目也欠了的？一个个他就要的话呗，一个个他我怎么地考了呗？后面都为啥漏的？都蛮漏你的，都漏你漏的，都按你说赚的，都赚你漏的哈。管你晚上干嘛的，就话没啥的，那个漏皮大包喏。哎呦，哎你没啥的漏皮哦，对。我昨天那个那我阿妈的弟弟他妈弟弟出来哈的，漏不了啊，那皮啊。这就是那他有了为啥没你的？不是漏为啥没？没你漏为啥了？明年出来没啥提提呗，那地面那也骂你嘞，看见地骂你嘞还有呗，他就说为啥了不？我嘛，就弄个弄个这社交里，对面的也表家的，过了瞧不看不呗，对面的表家的看见了，这社交就都这些嘛，天里啊，明年，那天里明年了，过不明不明呗，过这些嘛了，这社交天里嘞，啊，被绿衣布在他们有一年算了，一路天里嘞看见了好。哎，天哪！我为啥也没啥子买的皮皮？保罗说，六月面哪没啥地铁皮的了？哎，没啥地铁，保罗皮大了出来，没啥堆西了，没啥顶个巴西了，没啥顶个巴西了，没啥地铁皮的，没啥地铁皮了，没啥子买的皮的，没啥子买的皮了，没啥我没啥地铁皮的，没啥地铁西了，没啥我呀妈皮的。没啥话呀嘛，是咯，哦，看来话啥干嘛的，阿舅话的了，没啥别的，哦，滴路没有路，来你啦，哦，哎，路没有路，来你啦的哈，哎，路没有路，来你把别了噻，都看别的呗，对，哎，路没啥的别的，唯一路出路钱，哦，没啥话啥干嘛的，阿舅话的别的不是，路表现哪表，走路钱哪路，都内人路内路出路钱啊咯，现在都的啊，都表现哪表了，两看来。不露钱呐，露大嘞，都那么多，那么看来哦。哎，露那么看来呢，看家咯，钓呢钓个嘞，不丢个看咯，骗嘛呗。哎，不丢个看骗是呀，是露，不丢个看骗钱被卖来呗，不丢个看骗来，我不知道，他都看要哪里买手机去啦。哥们呀，宝马古迪看啦，要古达的米的宝马古迪看啦，要哥们巴的耶，苏兰奥达的宝马古迪看啦，要西拉万好啦，喏。这个二路没有路去的啊！这个家伙他没啥路去的啥呗？没啥去的没路了，没啥瓦萨干嘛的？阿舅啊，去的多干了，没这么偏木，钓呢钓干了，不地方看木干了，路单去的，路单去的没路了呗？但那个面体啊，没跟那那都吹那管你着，偏偏你了不呢？偏偏你呀路偏啥有啦？说偏了不偏？好不呢？跑路就偏你个嘛嘛。妈妈，跑路前面呢？说哦，他一样。第，可能刚九六年时，九六毕业的老白爬，哎，读九六年下的爸妈读面多的，读九六年下的啊，读撇的路来转的，读九六年过啊，读也这个你大爷呗路来转的，哎，这路转到那边去呢，他五百撇他呗边，哎，这路五百撇他我那边不第五边。哎，路五百片的我们对了，哎，路五百片你在读啊？哎呦，都苦在对不对？哎，你哎呦，我读啊，都刚老开不中啊！哎，的哎呦，那读了出来看见了，哎，里边就出来比看了，读塌了，塌了来看见，刚没塌漏的，刚漏刚啊，路啊漏大毛片呢，哎，你给你打片谁了？哎，你给你打来路嘛，走细的了毛乎，哎，细的了毛的哈。别把这种给你打撇了的来了噻，好像五百干的比较，都虽然你比较撇了的，哎，你五百干了呗，都路路也比较辛苦，路也比较麻烦呢，路嘛跑路细点都费了，刚老大哦，刚老大路老的好，都窄的看见，都你比较啊，都下路得摆着了不？喏，咱路老难拿，是不着了呗，麻烦呢嘞，撇着了不？哎，这路里五百的啊，你撇比较少呢，第五百叫。给你打屁，你给你打叫干屁，干叫五百屁个，他赔了没压着？哎，路没压着，五路出来看见了哦。第六啊，好有的没有屁了，第六啊，谁干了的没有屁了？路掉人的话，有钱了不住，
စိတ်ရှင်းလဲမတူဘူးလူတွေအခုတန်း၈ထောင်လောက်ရှိတယ်ဆိုလဲလူတယောက်နဲ့တယောက်ကတော့လုံးဝတူတယ်ဆိုတာမရှိဘူး။ဟောပြောပါပါနော်။စိတ်ထရှင်လည်းတူလို့မရဘူး။ဘာလို့မရတာလို့ဆိုရင်တော့သူ့ဖြစ်တဲ့ကံနဲ့ဝိပက္ခိလေသာတွေကသူ့မြတ်ဖြစ်တဲ့ကံနဲ့ဝိပက္ခိလေသာတွေမတူဘူး။ကွဲပြားကြတာပဲ။အဲ့လိုကွဲပြားကြတာဖြစ်တဲ့အတွက်သူတို့ဟာမတူဘူး။မတူရင်တော့ဖြင့်ကိုယ်နဲ့မတူတဲ့လူဟိုကိုကနေကိုပြောချင်တာပြောလိုက်လို့တော့လေဟိုတစ်ဖက်သူကမခံနိုင်ဘူးပေါ့။မခံနိုင်ဘူးဆိုရင်သူကလည်းကိုယ်ပြန်ပြီးတော့မင်းပြောချင်တာပြောသလိုငါလည်းငါပြောချင်တာပြောမှာပေါ့ဆိုပြန်ပြောမှာပေါ့သူစေသူပြောချင်တာလည်းကိုမကြိုက်ဘူးကိုပြောချင်တာလည်းသူမကြိုက်ဘူးလို့ဆိုရင်တယောက်နဲ့တယောက်ကတော့ပฏิပက္ခဖြစ်ဒါကပြောမစင်တော့လူလောကရဲ့မငြိမ်းချမ်းမှုကိုဖြစ်စေတာလို့ပြုတ်လို့ဗျာအဲ့ဒီအပိုင်းကိုဒုက္ခလို့ပြောတော့ဗျာဒုက္ခအရိယသစ္စာလို့ပေါ့ဗျာနော်အဲ့ဒုက္ခအရိယသစ္စာလို့ပြောတာအဲ့ဒုက္ခအရိယသစ္စာလည်းလူကြည့်ကိုမကြည့်ဘူးအဲ့လောက်ဒုက္ခတော့လူတော်ဝပဲကွာဖြစ်မှာပေါ့အဲသွားပြီးတကားတကားလည်းငါတို့ကအဲတနတ်ကြိုင်နေဆိုတနတ်ကိုမကြိုက်တတ်ရနေပြီးတော့တနတ်ကတည်းကထွက်သွားပြီးလူမှန်းသေးတယ်လို့ဆိုတော့လေဒါတော့ဒီသေးမှာပေါ့သူ့တော်ဝါပဲလို့ဒါအဲ့လိုမျိုးလို့ထင်ကြတာပေါ့နော်ပြောမစင်တော့လူဒုက္ခဆိုတာကိုဘာလို့ကိုမသိတာတော့ဖြစ်ဒါတလောကလုံးကျွတ်တို့ဗုဒ္ဓဘာသာကျွတ်တို့ဗုဒ္ဓဘုရားကလွဲလို့အဲ့ဗုဒ္ဓဘုရားတိလူကလွဲလို့ဒုက္ခကိုမသိဘူးဗျာဘုရားဖေဟာဒုက္ခသိတာဆိုတော့ဘုဒ္ဓဘောဓိယာငါဒုက္ခသိတယ်ဆိုရင်ငါဟောပြောတဲ့သူတွေလည်းဒုက္ခသိတာပေါ့လေအတိန်တော့တာတွေဟာဟောဒီသမုဒ္ဒယကိုဒါဖြတ်ပါပဲဆိုပြီးတော့အဲတကယ်လို့အဲငါဖြတ်နိုင်တယ်ဆိုရင်အဲကျန်တဲ့လူတွေလည်းပဲဒီသမုဒ္ဒယကိုဖြတ်နိုင်တဲ့သူတွေဖြစ်မှာပဲကျင့်ကျင့်နိုင်တယ်ပေါ့ဗျာနော်ဘုဒ္ဓမောဇိယာကလွတ်လပ်သွားပြီလို့ဆိုလို့ရှိရင်ငါလွတ်လပ်တယ်လို့ဒီလူတွေလည်းလွတ်လပ်ပဲသူရတဲ့ဟာမှန်သမျှဟာလူတွေသူတရားကိုနာရပြီးနောက်မရသူလို့ရှိကိုမရှိအောင်မရသူလို့ရှိကိုမရှိအောင်ဆိုနားကိုမထောင်ကျင်လို့နားကိုမထောင်နိုင်ရင်တော့မရဘူးပေါ့ဗျာနားထောင်နေရင်တော့သူပြောတာဟာလူတွေနားလေတယ်လူနားမလဲအောင်သူပြောတာမဟုတ်ဘူးအဲနားလေတာတကဘယ်နဲ့အဲ့သူနားလေတဲ့ဟာကိုသူလမ်းလျှောက်တယ်ဆိုတာကျင့်တာပေါ့ဗျာကျင့်တာလည်းပဲတကယ်ကိုသူကျင့်တယ်လို့သူများလည်းကျင့်နိုင်တယ်လျှောက်နိုင်တယ်အဲသူရောက်တယ်လို့ကလေးသူလမ်းလျှောက်လို့ရောက်တဲ့နေရာကြီးကိုရောက်တာလည်းပဲသူရောက်တယ်လို့အဲသူတို့တွေလည်းပဲဒါကျင့်တဲ့သူတွေလည်းရောက်ကြတယ်ဆိုပြောမစင်တော့ဒုက္ခရဲ့သမုဒယရဲ့နိရောဓရဲ့လို့ဆိုကြပါဆိုတော့ဟိုအဲ့ဒါတွေကိုဖခင်ဘယ်လိုပြောပြောသူပြောတဲ့ဟာတွေဟာလူတိုင်းသိနိုင်တဲ့ဟာတွေဆိုပြီးတော့တလောကလုံးငြိမ်းချအောင်ဆိုပြီးတော့ဒီအရိယသစ္စာတရားကိုသူဟောခဲ့တာဗျာနော်ဒီအရိယသစ္စာတရားကဘယ်သူမှကိုမပါတော့ဖြစ်ဘဒူဝကုံမပေါတော့ဖြစ်နေတယ်ပရမတ္ထသစ္စာလေးပဲအဓိကဟောနေတယ်ကျွတ်လို့လဲကလေးတွေကပရမတ္ထသစ္စာလေးပဲအဓိကတင်ခဲ့ရတယ်ရုပ်တွေလိုနာနေလိုပေါ့နော်စိတ်တွေလိုစိတ်တွေလိုဘယ်အနေဘယ်ဟာဘလောက်ရှင်နေဘယ်အနေဘယ်ဟာဘလောက်ရှင်မှုလို့ဆိုတဲ့ဟာတွေလိုအထိအဲ့လိုဆိုတော့ဩတို့ဓာရီကတို့ပါပရမတ်တွေပဲတို့ဆွဲနေခဲ့ပြီပဲလို့ပရမတ်တွေဆွဲနေပြီလို့ဆိုတဲ့အခါကျအဲ့ဒီပရမတ်တွေကိုကြည့်ဖန်များပြီလို့ဆိုတဲ့အခါကျတော့တကယ်ဒီပရမတ်တွေကိုရှုဝံများရင်ဘာမှရှိတော့ဟာရောက်အာဃာတကိုရောက်ပါမယ်အဲ့ဒီအာဃာတရောက်သွားပြီလို့ဆိုရင်တော့ဘာမှမရှိတော့ဘူးဆိုရင်တော့ဒါနိဗ္ဗာန်ရောက်တာပဲ ਨੇ ဟောသူတို့ဖြစ်ပြဖြစ်ကြတာပေါ့ဗျာအဲ့လိုဖြစ်ကြပြီလို့ဆိုတဲ့ခါကျဟာသူတို့နိဗ္ဗာန်လည်းဘာမှမဟုတ်ဘူးဟာ ਨੇ အဲ့ဒီလိုမျိုးလို့ပြောရတော့ပါပေါ့အဲ့တော့သူတို့တရားကိုလိုက်စားကြတဲ့ဘုန်းကြီးအချင်းချင်းပဲဖြစ်ဖြစ်တပည့်တစ်ပါးအချင်းချင်းပဲဖြစ်ဖြစ်ဘယ်သူနဲ့ဘယ်သူကမတည့်ဘူးဘသူနဲ့ဘသူကမတည့်တာကအဲသူကြွေးတာကိုကိုစားနေတယ်ကိုစားချင်တာဆိုလဲသူကြွေးနေတယ်ကိုဝှက်ချင်တာဆိုလဲသူပေးနေတယ်သူဝှက်ချင်တာဆိုလဲကိုပေးနေတယ်ဆိုရင်တော့သူလိုတာကိုပေးကိုလိုတာလဲသူပေးနိုင်နေကြရဲ့နော်အဲ့ဒါနဲ့တော့တင့်မြတ်လို့တော့ဖြစ်နေသေးတာပေါ့နော်အဲသူလိုချင်တာကိုကိုပေးမပေးနိုင်ဘူးကိုလိုချင်တာလဲသူကမပေးနိုင်တော့ဘူးလို့ဆိုရင်တော့သူနဲ့ကိုနဲ့ကတော့ရဖြစ်နေမှာပဲလို့သူပြောရမှာပေါ့နော်လူဆိုတာဟာသူလိုချင်တိုင်းလဲကိုယ်မေးထိုင်ဘူးကိုလိုချင်တိုင်းလဲသူ့ကိုမေးထိုင်ဘူးအဲအဲ့လိုမျိုးလို့ဆိုတော့လေတယောက်နဲ့တယောက်မတည့်ဘူးပေါ့နော်ဟောမတည့်တဲ့အခါကျတော့ဒုက္ခတွေပဲများကြတာပေါ့လို့နော်အဲ့ဒုက္ခတွေများတာကိုဟောဘယ်လိုဒုက္ခတွေကများတာတုံးမင်းဒီလူပေါ်မှာတက်ဖြစ်နေတဲ့ဝတ်တွေပေါ့နော်ကိလေသာဝကာမဝဝိပါကဝပေါ့နော်ကိလေသာဝကြီးလို့မို့ကံတွေပေါက်တယ်ကံတွေလုံးပြီအကံဒီလုံးလုံးဘို့လို့ဘုရားတွေဖြစ်ကြံခဲ့ပြီဘုရားတွေဖြစ်ကြံခဲ့လို့ဘို့လို့တခါထပ်ပြီးတော့အာယုန်နဲ့တွေ့ပြီလို့ဆိုတဲ့အခါကျတော့ကိလေသာတွေပေါက်ပြတယ်အာယုန်ကဆွဲလို့မဟုတ်ဘူးသ
ူကိလေသာနေပြီးတော့သူ့ရဲ့ဒီဝကနေပြီးတော့ဝိပါကဝကနေပြီးတော့ပဲသူ့ကိုအဲဒီအာယုံပေါ်မှာမက်ဆရာတို့ကြောက်ဆရာတို့ဆိုတာထင်းစေတာပေါ့ဗျာเนาะအဲလို့ဆိုတဲ့အခါကျတော့ဒါလူ့အဖြစ်တာမဟုတ်ဘူးသူ့လူစီမှာရှိနေတဲ့အရာတစ်ခုကနေပြီးတော့ဖြစ်စေတာကိလေသာဝုဆိုတာလူ့အဖြစ်စေတာမဟုတ်ဘူးဝိပါကဝကဖြစ်စေတာတကယ်လို့သာဝိပါကဝမရှိဘူးဆိုရင်ကိလေသာဝုမပေါ့ဘူးအကိလေသာဝုဆိုတာအဲဟောရပေါ့เนาะဝိပါကဝုဆိုတာလေလူ့အဖြစ်စေတာမဟုတ်ဘူးလူမွေးတဲ့ပါလာလည်းမဟုတ်ဘူးကြီးမပါလာလည်းမဟုတ်ဘူးအဲဒါပေမဲ့ဝိပါကဝုကဘယ်ရတာလို့ဆိုရင်ကာမဝုကဖြစ်စေတာဟာကာမဝုဆိုတာလေပြောလို့ဆိုလူ့အဖြစ်စေတာမဟုတ်ဘူးလူရှိနေပေမဲ့ကာမဝုမရှိဘဲနဲ့ငြိမ့်နေလို့ရတယ်။အဲလူရှိနေတာနဲ့အမျှလူတွေဟာကာမဝုတွေကိုလည်းကျူးလွန်နေကြတာဆိုတော့ဒီကံနဲ့လူနဲ့ဟာအတူတူဖြစ်လို့ပေါ့လို့ပြောချင်စရာရှိပဲ။တကယ်သာကိလေသာသာသူ့စီမှာမရှိခဲ့သမှလား။ကံလုံးလို့မရဘူး။အဲလို့ဆိုတော့ကာမဝုကကိလေသာကြောင့်ဖြစ်တယ်။ကိလေသာဝုကဝိပါကဝုကြောင့်ဖြစ်တယ်။ဝိပါကဝုကကာမဝုကြောင့်ဖြစ်တယ်ဆိုတော့ဒီကာမဝုဝိပါကဝုကိလေသာဝုတွေဟာသူ့အတူလဲနေကြ။အဲ့ဒါကိုဒါပြောမစို့ဝဋ်တန်တရားလို့ဒီလိုပြောတာပေါ့ဗျာအဲ့ဝဋ်တန်တရားကိုမသိနေကြတော့ဘူးလို့ဆိုတဲ့အခါကျတော့ဘဝတန်တရားကိုတွေ့ယူကြတော့တယ်ဘဝတန်တရားဆိုတာဘယ်ဟာကိုပြောတာတော့မသိတော့ဟိုဘက်ဘဝတည်လို့ဒီဘက်ဘဝရောက်လာတာဒီဘက်ဘဝတည်လို့ရှင်လည်းပြီးတော့မဟုတ်ဘူးဟိုဘက်ဘဝကိုရောက်မှာအဲ့လိုမျိုးလို့တစ်ခေါက်ကတစ်ခေါက်ကိုပြောင်းပြီးဖြစ်တာကိုအဲ့ဒူရီကတော့တန်ပြားလေလို့ပြောတာပေါ့နော်သူကဒွန်နီယာလို့လည်းခေါ်တယ်လို့ပြောပြရပါတယ်ဒါအဲ့ဒီတန်ပြားကိုသိနေတယ်ဗျာအဲ့ဒီဘုရားကအဲ့ဒီတရားကိုတန်ပြားလေတာလို့သိနေတာဆိုတော့ဒါဘုရားဝါဒရဲ့တန်ပြားလေတာသိတာဟုတ်ဘူးဘုရားဝါဒရဲ့တန်ပြားလေတာသိတာကဒီလူကြီးဘယ်ဖြစ်တာဘယ်လိုတော့မှလို့ဆိုတာသိတာမဟုတ်ဘူးဒီလူတော်မှာအဲဘယ်ကံနေဖြစ်တယ်ဘယ်ဥပ္ပတ္တိဖြစ်တယ်အဲ့ဒီဘယ်ဥပ္ပတ္တိကနေပြီးတော့ဘယ်ကိလေသာတွေကိုပေါက်စေတာတွေကိုဖြစ်စေတယ်အဲ့လိုမျိုးလို့ကံကြောင့်ဝိပ္ပတ္တိဖြစ်ဝိပ္ပတ္တိကြောင့်ကိလေသာတွေဖြစ်ကိလေသာကြောင့်လည်းကံနေဖြစ်ဆိုအဒါချာချာလဲနေတာပဋိစ္စသမုပ္ပါဒ်ကလည်းပြောပါအဲ့ဒီပဋိစ္စသမုပ္ပါဒ်လည်းနားလဲပြီးတော့ကိုဟောပြောနိုင်တဲ့သူကလည်းဘယ်သူမှမရှိဘူးလို့တောင်ပြောရမလို့ပဲဗျာနော်ဘုရားဆရာတော်ကြီးဆိုရင်ပဋိစ္စသမုပ္ပါဒ်ကိုအဟောဆုံးဘုန်းကြီးပါဗျာနော်ပဋိစ္စသမုပ္ပါဒ်ကိုအဟောပြောဆုံးပရိသတ်သမုပ္ပါဒ်ဆရာတော်ကြီးလို့ပြောရတော့အောင်ဟောပြောတာထင်ရှားပါတယ်ဗျာနော်ဒါပေမဲ့သူကလည်းပဲဘယ်မှမရောက်ဘူးပြောမစင်တော့အဲဘဝပိစရာဇာတိဇရာမရဏဆိုရင်တော့ဇာတိဆိုရင်နောက်ဘဝသွားဖြစ်တာ ਨੇ ဟောသူယူသွားပြီမဟုတ်လားဒီကနေပြီးတော့ဘဝဆိုတာကံမဟုတ်ဘူးဘဝပိစရာဆိုတာအဲ့ဒီကံလုံးလိုက်တဲ့အတွက်ဒီလူကံရှိနေတဲ့အတွက်ဒီလူသေးပြီလို့ဆိုလို့ရှိရင်သူဘာဖြစ်မလဲဆိုရင်တော့အဲဇာတိဖြစ်တယ်သူနောက်ဘဝမှာသွားဖြစ်တာ။ဟိုအဲ့ဒါကိုဇာတိလို့ပြော။ဇာတိကနောက်ဘဝပြောတာမဟုတ်ပါဘူး။ဇာတိဆိုတာကကိုယ့်ဒီမှာအဲ့ဒီကံလုံတုံးကမှားယွင်းထားခဲ့တဲ့အရာတစ်ခုကိုအဲ့ဒါငါပဲ။အဲ့ဒါငါလုပ်ထားတာ။အဲ့ဒါငါရဲ့အဖြစ်ပဲလို့ဆိုရမျိုးလို့ဆွဲသွားတာကိုဒါအဲ့ဇက်ဝင်သွားတာကိုဇာတိလို့ပြောတာပါပဲ။ဇာတိဆိုတာတကယ်ကြတော့ပဋိသေရနေတာလို့ပြောတော့ဆွဲတာမဟုတ်လား။တကယ်ပဋိသေရနေရမဟုတ်ဘူးဇက်ဝင်တာ။ဥပမာခင်ဗျားတို့တွေခင်ဗျားတို့အလုပ်လုပ်တဲ့လုပ်ငန်းကိုခင်ဗျားတို့တင်ကြားတယ်။တင်ကြားခါစဆိုရင်တော့ခင်ဗျားတို့ဘာတတ်မှာလဲ။ဟောတင်ကြားခါစဘာမှမတတ်တာအနေနဲ့တင်ကြားပါနေတင်ကြားပါနေများလို့လှုပ်ဆောင်ချက်တွေလှုပ်ဆောင်ချက်တွေများလာတဲ့ခါကျခင်ဗျားတို့အဲ့ဒီဇက်ဝင်သွားပြီ။အဲ့ဒီဇက်ဝင်သွားတဲ့ခါကျခင်ဗျားတို့ကောတတ်ပြီ။အဲ့ဒါအဲ့လိုတတ်တာကိုဇက်ဝင်တယ်လို့ပြောရတာပါပဲခုနကတော့ဒီကံတန်တရားကြီးရဲ့ကံကြီးရဲ့ဇက်ဝင်သွားပြီလို့ဆိုတဲ့အခါကျတော့ဇက်ဝင်ရင်သူဇက်တာဝင်တာအာယုံကမရှိနေအာယုံကမရှိနေဘူးလို့ဆိုတော့သူပြတ်ပါပေါ့ဇရာတွေလည်းဖြစ်ပါပေါ့မရဏတွေလည်းဖြစ်ပါပေါ့အဲ့ဇရာမရဏဆိုတာအိုရာနဲ့သေတာတွေကိုတကယ်အိုရာကြီးတွေနဲ့သေတာကြီးတွေလို့ထင်ကြတယ်တကယ်တည်းတော့မဟုတ်ဘူးသူဇက်ဝင်ထားလို့လို့ပြည့်စည်သွားတဲ့အနေထားစရာအဲမရဏအဲလိုမျိုးကိုစရာမရဏခေါ်တာအဲဒီစရာမရဏဖြစ်လို့ဘို့တောကဖြစ်တယ်ဖြစ်ရတယ်ပရိဒေဝဖြစ်ရတယ်ဒုက္ခဖြစ်ရတယ်ဘောဒတဖြစ်ရတယ်ဥပါယတဖြစ်ရတယ်လို့ဆိုတဲ့ဒါအငွေ့သက်တွေပေါ့ဗျာအဲ့ဒီအငွေ့သက်တွေကဒုက္ခတွေအဲ့ဒီဒုက္ခတွေကဘယ်နေဖြစ်တာလို့ဆို
ဒရာမရဏနဲ့ဖြစ်တာအဲ့ဒီဒရာမရဏကဘာလို့လဲဆိုတော့ဇာဝင်ထားတဲ့ဟာနဲ့မာယံပြီးဇာဝင်ထားပြီးဆိုရင်ဖြစ်ရမှာပဲမဟုတ်လားဥပမာတို့ခင်ဗျားတို့ကနေပြီးတော့ဖဲတွေရိုက်အလောသားကစားတွေလုပ်ဟုတ်တယ်လားနော်အဲ့လိုပဲမာယံနဲ့အကျင့်တွေကိုလုပ်အဲ့ဒါကြီးလုပ်လို့ရှိရင်အဲ့ဒီဇာဝင်ပါပဲမဟုတ်လားအဲ့ဒီဇာဝင်သွားပြီလို့ဆိုလို့ရှိရင်ဒီသူဟာလည်းပဲဒရာမရဏတွေမဖြစ်ပေဘူးလားဗျာဟောသုံးခါတွေပရိဒေဝတွေဒုက္ခတွေဒေါမနတ္တတွေဥပါဒတွေမဖြစ်မှာပဲမဟုတ်လားအဲ့ဒါပဲကြာနော်အဲလိုဆိုတော့အဲ့ဒီဟာကိုဘယ်သူမှမပြောနိုင်ဘူးလို့ဖြစ်တယ်ပရိသတ်ဘောဘကိုတော့မှသူအယုတ်ကျန်းကြီးတရားလုံးရှိတယ်အဲ့တန်ယုတ်ကျန်းကြီးတရားလုံးနဲ့ပရိသတ်ဘောဘတော့ဘယ်သူမှမကြည့်ကြဘူးလို့ဖြစ်နေတယ်ကြာနော်ပရိသတ်ဘောဘအဘောဆုံးဆိုတဲ့ဘုရုပ်ချာတော်ဥဒ္ဓမအဲ့ဒီရောက်အောင်လုပ်လို့ဒီလိုဖြစ်တယ်နော်တကယ်လူတော်မှာဖြစ်တဲ့ကံငယ်ဥပ္ပယ်ပြုလိုက်တာရဲ့အမြဲလေရာဖြစ်ဖြစ်မရောက်မှာဆိုတော့အဲ့ဒါကိုမရောက်လို့ရှိရင်ဒုက္ခကိုပြီးပြီးတော့ဒုက္ခကိုမသိရင်အဲ့ဒီဒုက္ခကိုဖယ်ရှားလို့ဒီမပြောတော့ဥပမာတို့တို့ထဲမှာလူတယောက်ရှိတယ်လူစီဒါ၆တယ်နဲ့ဆိုတော့ပစီဒါ၆တယ်ဆိုတာတစ်စီဘောတွေကြည့်တာမဟုတ်ပါဘူးလို့ဒါပြီးတော့မျက်စိနဲ့ကိုတအမြင်တာဘယ်လိုပြောရမလဲနော်ကဲမရှိပြန်လို့လည်းမြင်နိုင်သေးပြနော်မရှိပေမဲ့မြင်တာဟာမရှိတာကြီးမြင်တာဟုတ်လို့လားနဲ့မြင်ဟုတ်တာတော့ပဲဟုတ်မဟုတ်ပေမဲ့လို့သူ့ရဲ့စိတ်အစွဲကတကယ်ပြင်းထန်သွားပြီဆိုရင်သူ့မျက်စိနဲ့လည်းမြင်တာပဲမျက်စိကမြင်တာမဟုတ်ဘူးမြင်တာအုံနောက်ကမြင်တာမျက်စိဆိုတာကတော့အပြစ်ဘက်ကအာရုံကိုအုံနောက်ကိုပို့ပေးတာလေးလောက်ပဲရှိတယ်လို့ပြောကြတယ်ဗျာနားကြားတယ်ဆိုတာနားကြားတာမဟုတ်ဘူးအုံနောက်ကကြားတယ်တကယ်တော့အုံနောက်ကြီးကြားဖို့ရံအတွက်တရားနေယူပေးတဲ့အခါလေးကတော့နာပဲပေါ့ဗျာနှာခေါင်းနဲ့ရှားတွေကိုလည်းဒီတိုင်းပဲသူကရိယာပဲဖြစ်တယ်တကယ်တော့သိတာကတော့မွေးတယ်လို့နာမည်လို့ရတာရှိခိုးတယ်လို့ခါတယ်လို့သိတာအုံနောက်ပဲအကုန်လုံးအုံနောက်ကနေပြီးတော့သိတာအုံနောက်ကတကယ်တော့ဆော့ဝဲပါပဲလို့သူပြောကြပါတယ်နော်အဲကျုပ်တို့အုံနောက်ဆိုတဲ့ဟာဝဲတော့ပါကျုပ်တို့ဒါဆော့ဝဲဝယ်သွင်းထားလို့ရစီအနေသွင်းလို့နားအနေသွင်းလို့နှာခေါင်းအနေသွင်းလို့ကိုယ်လုံးတဲ့ဟာတွေအနေသွင်းလို့ကိုယ်ကြိုက်တဲ့ဟာတွေအနေသွင်းလို့ကိုယ်မကြိုက်တဲ့ဟာတွေအနေသွင်းလို့အဲ့ဒါတွေဝင်နေကြတာပြောမချင်းတော့ဆော်ဝဲတွေကိုပြောကြပါဦးအဲ့ဒီဆော်ဝဲတွေရှိနေမှာတော့ဒီကွာဘယ်သူနဲ့မှမတူတော့ဘူးတယောက်တယောက်အုံတော့ချင်တယ်မတူတော့ဘူးဆိုမတူရင်တယောက်နဲ့တယောက်ကတော့ပြင်းပฏิဝက္ခတွေကတော့ဖြစ်ရပါမယ်ပฏิဝက္ခတွေဖြစ်တယ်ဆိုရင်ခုနလိုပဲတရားယုံနေရှိပြီးကြတာဆုံးဖြတ်ရုံနဲ့မရဘူးသူရတရားယုံတရားသူကြီးလည်းလာထိုးကြလာထိုးမှာပဲအဲလွယ်ဟိုကလည်းပဲတာကိုယ်ကိုသူလိုတော့မလုပ်ပါနဲ့လို့ဆိုတာမျိုးကြီးမဆုံးဖြတ်ပါနဲ့ဆိုတာမျိုးလို့ကြောက်လည်းပဲနှပေးခြင်းလည်းပေးမှာပဲအဲလိုဆိုတဲ့အခါကျတော့လူလောကမငြိမ်းချမ်းလူအုပ်ချုပ်ရေးနဲ့တော့လူလောကမငြိမ်းချမ်းဘူးဒါပေမဲ့ငြိမ်းချမ်းတဲ့တလောက်တော့ငြိမ်းချမ်းတယ်အုပ်ချုပ်ရေးရှိတာပေါ့နော်အလုံးစုံကမငြိမ်းချမ်းဘူးလို့ဆိုတဲ့အခါကျတော့အဲ့မှာဘုရားကသူကနေပြီးတော့အုပ်ချုပ်ရေးနယ်ပယ်ဖြစ်တယ်သူကအေရှင်မင်းကြီးဖြစ်ကနေပြီးတော့တောထွက်လာခဲ့တဲ့သူပဲဗျ။အေရှင်မင်းကြီးသာအုပ်ချုပ်ရေးနယ်ပယ်ထဲမှာသူကထိတ်ပဲဗျ။သူကတရားသူကြီးထဲမှာတော့သူ့နိုင်ငံမှာပဲသူကထိတ်ပဲ။သူ့တဲ့မြင့်တဲ့တရားသူကြီးသာမရှိတော့ဘူး။အဲသူ့အဖေကြီးဖြစ်တဲ့ဖြစ်မင်းကြီးဆိုတာကတော့သူ့တရားစီရင်တာကိုတော့ပဲမှားတယ်လို့မပြင်းနိုင်ဘူး။ဟိုတစ်ဘက်ကပယ်ပေးပါလို့ဆိုရင်သူပယ်ပေးဖို့လို့ပယ်ပေးခြင်းတော့ပယ်ပေးတာတော့လုပ်တယ်ဒါပဲရှိတယ်။တရားရေးမှာတော့သူအမြင့်ဆုံးပဲအဲသူအမြင့်ဆုံးဆိုတဲ့အခါကျတော့ဘုရားကိုလည်းအဲ့လိုမသိကြဘူးဘုရားအင်ရှင်မင်းကလာတာလို့တော့သိတယ်အင်ရှင်မင်းဆိုတာဘာလို့လောက်တာလဲလို့ဆိုတာလူတွေသိပ်မသိကြဘူးအဲသိပ်မသိကြတဲ့အခါကျတော့အဲကျုပ်တို့ဘုရားကဘာမှမလုပ်ဘူးသူကသူ့ကိုဇိမ်ပဲခံနေတာပဲပြဿနာ၃ဆောင်ပါလို့အဲ့လိုသိပြီးတော့အဲလာတာဆိုတဲ့အခါကျကျုပ်တို့ဘုရားရဲ့တရားရှာခြင်းအကြောင်းဟာတကယ်လူတွေဒီမှာတရားဆုံးဖြတ်ပြီမဲ့ဘယ်သူမှမြဲမြဲခိုင်ခိုင်เงี้ยเดี๋ยวหนีโลไม่ย่าล่ะเบ้ลุติบี้กะล่ะงารู้ทุบเพ็ดตาบ่เมยได้อูไอ้တော့อดิเรกูช่ามาเว้ยสุบิแล้วช่าเยก็နေပြီးတော့ဒီอริยะเตียကိုย่าล่ะครับเนาะไอ้တော့ဒီอริยะเตียကိုသာตะเกยย่าจะบีဆိုတော့လူတွေဟာငြင်းချက်จะมาလို့ဘယ်လိုပြောခြင်းเนี่ยครับเนาะဒီอริยะเตียကိုปรมัตถ์นี้เนี่ยย่าเอาช่าလို့တော့ไอ้ปริมัตถ์ไอ้ปรมัตถ์นี้เนี่ยย่าเอาช่าได้เตียล่ะย่าบีဆိုเนาะဒီသူကတော့ဘာမှမလုပ်တော့ဘူးဖြစ်တာဟုတ်ပါတော့ထလေဝလေရှုတဲ့ဟာဖြစ်ဖြစ်ပတိစိတ်တဲ့ဟာဖြစ်ဖြစ်အဲခါလေဂါထာရွတ်တဲ့ဟာဖြစ်ဖြစ်အဲ့ဒါလုပ်နေရင်ကတော့လည်းပဲသူဘာဘက်ကိုမလုပ်အားတော့ဘူးအဲဘလောက်အိမ်ထောင်ကြီးရှိနေနေအိမ်ထောင်ထောင်ဝင်လည်းသူမကြည့်နိုင်တော့ဘူးအဲ့လိုဖြစ်တာတွေက
တကယ်လက်တွေ့မှာလည်းလူတွေအများပြားအဲ့လိုဖြစ်နေတာကိုတွေ့ရပါတယ်ဗျာတော့ဒီဘုန်းကြီးတွေဆိုလည်းအဲ့ဒီတိုင်းပဲဗျာတခါလေသူတို့လည်းပဲတရားပြတယ်ဆိုတရားပဲပြတယ်တရားထုတ်တယ်ဆိုတရားပဲအားထုတ်နေတကယ်သူကိုယ်သူဘာမှကိုသိကြီးမလုပ်နိုင်ပါဘူးလို့ဒီလိုပြောရပါဘောနော်အဲ့ဒါယူပနဲ့အာယူပါဟာသူကမတရားဘူးလို့ဆိုတာဘာလို့ပြောရတာလို့ဆိုလူတွေမှာမသိမြတ်နေလို့မတရားဘူးလို့ပြောရတာပေါ့နော်အဲ့ကြောင့်လို့လူတွေမှာမသိမြတ်နေလို့မလို့သူ့ကိုလွန်ကျူးတယ်လို့ပြောရတယ်ပေါ့ယူပကိုလှုပ်ရလဲလွန်ကျူးတာပဲအိုက်ပကိုလှုပ်ရလဲလွန်ကျူးတာပဲအဲ့လိုလွန်ကျူးတာတွေဖြစ်တဲ့အတွက်လွန်ကျူးတဲ့ဆိုဘာလို့ဆိုတော့လူပျက်စီးသွားစေတာလူကောက်ပြီးတော့ဒီကလူအလုတ်ကိုလှုပ်စေတာမဟုတ်ဘူးပေါ့တကယ်လို့ဗတိစိတ်တယ်ဆိုလူလို့လှုပ်ခွေရတာတဲ့တဲ့ခက်ပါပေါ့ထွက်လို့လေရှုနေဆိုလဲလူအလုတ်လှုပ်ဖို့အတွက်ခက်ပါပေါ့အဲ့လိုအဖြစ်အပျက်ရှုနေပြီဆိုလဲလူအလုတ်လှုပ်ခွေရအတွက်ခက်ပါပေါ့အဲ့ဒါတွေကိုအသိတွေကလိုက်လိုက်သွားသပါလားဘာမလုပ်တော့ဖြစ်ပါဘောတို့တို့ဘာဘာပြပါဟောရင်ရှိရဗျာဟိုအင်္ဂလိပ်လူတွေအရေးပြားတဲ့ဖုန်ကြီးလေးတစ်ပါးရှိရဗျာဘာလို့သူ့နာမည်လဲအော်ဆိုဆရာဟမ်အော်ဆိုဆရာဟောဦးဇော်ဒီကဟဲ့ဦးဇော်ဒီကလေကဲဦးဇော်ဒီကဆိုလို့ရှိရလွတ်လပ်မှုအကြောင်းဆိုပြီးတော့စောက်တုပ်ရေးစောက်ကဟမ်လွတ်လပ်တဲ့စိတ်လွတ်လွတ်လပ်တဲ့စိတ်တယ်အဲ့ရေးတာကျုပ်ကိုခေါ်ရနေပြီးတော့တို့ထိုက်ရောက်နေတယ်ကျုပ်ရဲ့တပည့်တယောက်ပေါ့ဗျာဘောဒာပင်ညာဘောဒာပင်ညာကျုပ်စီကိုဖုံးဆက်လိုက်တယ်အခုကလည်းဖုံးဆက်တဲ့အလေးထားရှိပါဦးကျုပ်စီကိုဖုံးခေါ်ပြီးဆိုင်တော့ဟာဘာလို့ဟာဘာပြောမစရာရှိလို့လို့ဆိုတော့အဲ့လိုပဲလွတ်လပ်တဲ့စိတ်ဆိုတာထုတ်ခွင့်မရဘူးလို့ကြားလို့တဲ့အေးငါပြန်ကြားတော့ကြားဦးကွာလို့အဲ့လိုဆိုရင်တော့လေဒါလေးလာမှာပေါ့လို့ဆိုတော့လေးလာလိုက်တဲ့အခါကျတော့ထောပါတယ်လွတ်လပ်တဲ့စိတ်ဆိုတာထောရတာပေါ့နော်ထောရလို့ထွက်တော့ပြီးနေပြီဆိုတော့သူကလည်းအဲ့ဒီစာအုပ်ကို "तू ကတော့ဒီလောက်ပြောနေပါလေ"ဒါလည်းဒါလည်းဝယ်ဖတ်လိုက်ပါဦးဆိုဖိုက်တော့အာလွတ်လပ်ဆိုတဲ့ဒီဗာတိကာတွေ30လောက်ရှိရထင်တယ်လွတ်လပ်လို့မပါတဲ့ဗာတိကာကိုမပါဘူးလွတ်လပ်တဲ့စိတ်လွတ်လပ်တဲ့ဘာလွတ်လပ်တဲ့ညာတကူမလွတ်လပ်ဘူးသူဟာလေဟုတ်နော်တကူမလွတ်လပ်တဲ့အခါကျတော့သူကလည်းအာဒါကြီးဖတ်ရပြီးတော့အဲ့တော့မတုံ့ပြန်မဲနေလို့ကတော့မကြိုက်ဘူးကွာဆိုပြီးတော့ကျုပ်ကလည်းရေးလိုက်တာလွတ်လပ်တဲ့လူလို့ကျုပ်ကရေးလိုက်တော့ဗျာသူ့သားတော်ကနီးနီးရှိတာပဲကျုပ်သားကလည်းလွတ်လပ်တဲ့လူလို့ရေးလဲပြီးသွားရောပုံနှိပ်လို့လဲပြီးသွားရောအဲ့ဒီလွတ်လပ်တဲ့လူကိုသူ့စီပေးခိုင်းလိုက်တာဘုရားဥဇောတိကဥဇောတိကအပေးခိုင်းတဲ့အခါကျဟောဥဇောတိလားဥဇောတိကကြီးခက်သွားတာဗျာဟုတ်လားနော်ဗျာပြန်ဖို့เออเปี้ยงตัวล่ะครับนอกจากในครั้งจ้ะตัวออสเตรเลียตัวเองก็นี่ไปแล้วไทยแลวินน่ะโอ้ไทยวินเนาะกูเขมรซูสิแลวินเนาะล่ะบ่ครับเนี่ยดิเออเกไอ้หลุผิดตัวแล้วล่ะครับเป้ลุ่ละแต่ไส้สุแล้วไส้กูคาได้อลุฏิยิได้พี่ลุฏิเนี่ยไถ่ตาไถ่ตาเนี่ยดูโยโลပြောတာโอ้ไอ้กูเปลี่ยนญาติโหเปลี่ยนญาติโหล่ะเนี่ยเปลี่ยนชื่อเปลี่ยนชื่อဆရာမလည်းပြောပြီးကြောင်းဟုတ်ပါဘူး။အဲအဲ့လိုပေါ့ဗျာ။သူ့ရဲ့လွတ်လပ်တဲ့စိတ်ဖြစ်ဖို့ရအတွက်ဆိုရင်သူဟောတာဟာတွေကိုကြင်မုံနေကြောင်းနေအဲ့စာအုပ်ကြီးထဲမှာရေးထားတာ။အခုကတော့တပည့်ရောလေ။ယင်တော့တပည့်ရောဥသောတိကပြေးတာ။ဟုတ်ပါဘူး။ဥသောတိကစာအုပ်ကိုဘုံဖတ်ဘူးလား။သူကဘာဘာကိုမဟုတ်တာဗျာ။တော့တကယ်ကိုပဲ။အော်လို့လူတွေပြက်စီးကုန်ပါဘောလို့။ဟာလှဆက်လာပါလေဆက်ယုံကြီးရဲ့အကြီးအကဲလုပ်တဲ့သူကြီးက။သူအဲ့တော့ဒီနေ့ကို15မိနစ်လောက်ပဲညပဲမှာလုပ်ပါတယ်ပြောတခါသူ15မိနစ်လောက်လုပ်ရတယ်ဘယ်လိုပဲ15မိနစ်တန်းကပိုးလဲလုပ်နေပါနောက်နေ့ဆိုမိနစ်20လောက်လုပ်နောက်နေ့ဆိုညာရီဝက်လောက်လုပ်နေကြာလေးများများပြားကြီးတိုးတိုးပြီးလုပ်လာလေနောက်ကြဒီချိန်နဲ့လုံးလုံးဖြူနဲ့အိယာထားလဲလုံးမှဖြစ်မှာဆိုတော့လုပ်နောက်အိယာထားတယ်မကပဲတဲ့နေ့လည်းပဲနားတဲ့ချိန်လဲလုံးမှဆိုတော့လုပ်နောက်ဆိုပြီးကြတော့ဟောလူပါမလုပ်တော့အကုန်လုံးကိုအနားယူလိုက်တော့ဗျာလူလုံးကမဘာမှမလုပ်ချင်တော့ဘာမှမလုပ်တတ်တော့ဘူးလို့ပြောရဒါလွတ်လပ်တာလားဟုတ်တော့ပါတော့လွတ်လပ်တယ်ဆိုတာလူဖြစ်တာကြီးဖြစ်နေဘူးလားနော်ကဲအဲ့လိုပရမတ်ရှုတာကြီးရမဟုတ်ဘူးဆိုတော့အဲ့ဒါကိုကျွတ်တော့လည်းဘယ်လဲရေးတော့တာမဟုတ်လားဘယ်လဲရေးတဲ့အခါကျတော့သူမလှုပ်တော့ဘူးလွတ်သွားတာလွတ်လပ်တာမဟုတ်လွတ်သွားတာဟုတ်တယ်အဲ့လိုမျိုးလို့ဖြစ်တာပြောစင်တော့ပရမတ်အတိရတော့တော်တော်ကိုမှားပါတယ်လို့ဒီလိုပြောရမှာပေါ့ဗျာအဲလိုမျိုးလို့ဖြစ်တဲ့အတွက်ပရမတ်အတိမှားတယ်ဆိုရင်ဘာတိရမှာဆိုအရိယာတိပြရမှာပ
တပုတိအတိလည်းသိရမှာမဟုတ်ဘူးတပုတိအတိလည်းမဟုတ်ဘူးလို့ပြောရမှာမဟုတ်ဟုတ်တယ်လို့ပြောရမှာမဟုတ်ဘူးပထမအတိလည်းမဟုတ်ဘူးလို့ပြောရမှာမဟုတ်ဟုတ်တယ်လို့ပြောရမှာမဟုတ်ဘူးသူကတို့ပြောစရာမဟုတ်ဘူးတို့ပြောစရာပါလေသူတို့ကအယောဂတစ်ခုဖြစ်တယ်ဆိုတော့ဟိုမှာနှလုံးယောဂဖြစ်တယ်လို့ဆိုရှိရဲ့နှလုံးယောဂဖြစ်တာဟာဘာဖြစ်လဲဆိုရင်တော့အဲကျုပ်တို့ကအဲ့ဒီယောဂကလူမဟုတ်ဘူးကျုပ်တို့နှလုံးမဟုတ်ဘူးကျုပ်တို့နှလုံးမှာတစုံတစ်ခုပိုးဖြစ်ပိုးပေါ့နော်သူတို့ဓာတ်တော်ဘာဖြစ်ဓာတ်တော်ဟာတစ်ခုကပ်ရောက်တာမှားတဲ့အတွက်နှလုံးယောဂဖြစ်တာအဲအဲ့လိုဆိုလို့ရှိရင်အဲ့ဒီယောဂကိုပျောက်စေနိုင်တဲ့ပျော့ပါးသွားစေနိုင်တဲ့ခြေကိုတောက်လိုက်ထိုးလိုက်ဒါဆိုရင်အဲ့ဒီယောဂပျောက်သွားမှာပေါ့အဲ့လိုပဲကျုပ်တို့ရဲ့ဒုက္ခရဲ့အဲဒုက္ခငြိမ်းရာရဲ့လို့ဆိုဒုက္ခကကျုပ်တို့မဟုတ်ဘူးကျုပ်တို့မဟုတ်တဲ့ဒုက္ခကိုကျုပ်တို့မှာအဲ့ဒီဒုက္ခတွေရောက်တယ်ဘာဖြစ်လို့ရောက်တာဟုတ်ရင်ဝိသံတရားလဲနေလို့ရောက်တာဒီဝိသံတရားလဲတာကိုကိုကနေပြီးတော့ဟာငါသာမြင်တာဟုတ်တယ်လားငါသာတွေးတာဟုတ်ကလားငါသာဝင်စားတာဟုတ်ကလားငါတရားကိုအမြဲတည်းတရားရဖြစ်နေတာဟုတ်ကလားငါတရားကြီးကိုစိတ်ကနေပြီးတော့တခါထကြွနေတာဟုတ်ကလားအေးအဲ့ဒါတွေမဟုတ်ဘူးလို့ဆိုရင်ငါပြောလည်းပဲမဟုတ်နိုင်အောင်ငါပြုလည်းမဟုတ်နိုင်အောင်ငါအနေလည်းမဟုတ်နိုင်အောင်ငါပြောတယ်ငါပြုတယ်ငါအနေရငါပြောချင်တယ်ပြုချင်တယ်နေချင်တယ်နေလိုက်တာမဟုတ်ဘူးအဲ့ဒီအမြင်တွေအတွေးတွေကနေပြီးတော့ဝင်စားတွေနှုတ်ကြတွေစိတ်ထားတွေကနေပြီးတော့ဖြစ်စေလိုက်တာအော်အဲ့လိုဆိုလို့ရှိရင်ငါတော့ဖြင့်အဲ့ဒီအပြောတွေအပြုတွေအနေတွေမဟုတ်တာဆိုရင်အဲ့မဟုတ်တာဝိရမဏိချောင်းချင်းနေုံကလေးလောက်နဲ့မပြည့်ရဲနဲ့ဟောသမာဓိလည်းပဲသမာဓိလို့ပြောရတဲ့အမိစ္ဆာဝါယာမကိုလည်းသူလည်းဝိရမဏိလောက်ပါမိစ္ဆာကိုအဲမိစ္ဆာပါတော့အမိစ္ဆာတတိကိုလည်းပဲဝိရမဏိလောက်ပါပဲမိစ္ဆာဝါယာမကိုလည်းဝိရမဏိလောက်ပါပဲမိစ္ဆာဝါယာမကိုဝိရမဏိလောက်တယ်ဆိုဘယ်လိုလောက်ပါလဲဆိုတော့တမ္မာဝါယာမပြောင်းနေပြီသမဝါယမပြောင်းလဲလို့တမဟိုတော့အဲတမသမာဓိကိုပြောင်းရင်မိစ္ဆာသမာဓိရလည်းပဲဝိရမဏိဝိရမဏိပဲပေါ့နော်ကဲအဲ့လိုဆိုတော့အဲ့လိုကနေပြီးတော့မိစ္ဆာဒိဋ္ဌိကိုဟောဟာဒီအမြင်ကြီးဟိုလည်းမဟုတ်ပဲနဲ့ဟာလို့ဆိုဒီအမြင်ကြီးမဟုတ်ဘူးလို့ဆိုတာယူငါမြင်သွားအောင်တက်ဆိုလို့ရှိရင်အမြင်ဟုတ်တာကိုပြန်ပြီးတော့ကွာနေပြီးတော့အပွားလိုက်လို့ရှိရဲ့ဟောဒါလည်းမိစ္ဆာသမာမိစ္ဆာဒိဋ္ဌိကိုဝိရမဏိလောက်လိုက်တာပဲဟောလားမိစ္ဆာတတိကိုလည်းဝေဒာမဏိလှုပ်လိုက်တာပဲအဲ့တော့ဒီမဂ္ဂင်ရှစ်ချက်လုံးဟာမိစ္ဆာတွေကိုဝေဒာမဏိလှုပ်လိုက်လို့ရှိရင်လှုပ်အောင်ပါတကယ်တော့ကျွတ်တို့ကဝေဒာမဏိလှုပ်တာဆိုရင်ဘာပဲလှုပ်တယ်လို့ဆိုရင်အကုသို့လောက်ပဲပါဏတိပါဒဝေဒာမဏိအဒိဋ္ဌာဌာဝေဒာမဏိဒီလောက်ပဲတိလလို့ဆိုတာအဲ့ဒီလိုပြောတယ်အဲတကယ်အတိုင်းကတော့ဝေဒာမဏိတွေကတော့ဖြင့်အကုလုံးကိုလှုပ်ကြအောင်ပါလို့ပြောကြလို့ဆိုကြပါစို့ဒီယူပါကိုပဋိစိတ်တာပရိသတ်တာလည်းယူပါပဲပေါ့နော်ထွက်လေပဲလေရှူတာလည်းယူပါပဲပေါ့နော်အဲ့ဒါကိုပြုတ်တဲ့ဝေဒာမဏိလောက်မယ်လို့ဆိုရှင်အဲဟောဒီဒီရုပ်ကိုကြည်နေတာတော့ဖြစ်ငါလက်လျှောက်ပါတော့မယ်ဟောဝေဒာမဏိပဲပေါ့နော်လက်လျှောက်နေဆိုတာဝေဒာမဏိပဲပေါ့နော်အဲ့ဒီအဲ့ဒါတော့ဖြစ်ငါလက်လျှောက်မယ်ဆိုအဲ့ဒီလက်လျှောက်တာလောက်တာသမာဓိတွေလောက်တာပဲအဲ့တော့တကယ်တမ္မာသမာဓိဖြစ်အောင်တဲ့ဆိုလို့ရှင်အဲ့မိစ္ဆာသမာဓိတွေကိုလက်လျှောက်အောင်ပါမိစ္ဆာသမာဓိဆိုတာသမာဓိတစ်ခုလည်းမဟုတ်ဘူးတတိလည်းဟုတ်တယ်အဲဝါယာပါလည်းဟုတ်တယ်ဝါယာပါရဲ့တတိရဲ့သမာဓိရဲ့ဒီသုံးခုကိုသမာဓိတိမဲ့ခင်လို့ပြောတာသမာဓိမဲ့ခင်လို့သူတို့ပြောတာပေါ့နော်အဲ့သမာဓိမဲ့ခင်ကမိစ္ဆာသမာဓိမဲ့ခင်လားတမ္မာသမာဓိမဲ့ခင်လားအမိစ္ဆာသမာဓိမဲ့ခင်ကိုဖြတ်မှသူ့လက်လျှောက်မှတမ္မာသမာဓိမဲ့ခင်ဖြစ်မှာမဟုတ်လားအဲအဲ့လိုဆိုတော့တမာဒိဋ္ဌိတို့တမာသင်္ကပ္ပတို့ဆိုတာရပညာတွေပဲအဲခုနကတော့အမဟုတ်တာတွေလည်းသူကမြင်နေတယ်ဟာတို့ဘယ်ရဲ့လာနိုင်တယ်ဟာဒါဆိုတော့တို့နတ်ပြည်ရောက်နိုင်တယ်ဟာဒါဆိုတော့တို့နောက်ဘဝဆိုတော့ဘာမှမဖြစ်တဲ့နိဗ္ဗာန်စီထိထိုးရောက်နိုင်တယ်ဟာနဲ့အဲ့လိုမျိုးလို့နောက်ဘဝဆိုတာဖြစ်လာတယ်အဲ့နောက်ဘဝအမြင်ကြီးကမိစ္ဆာအမြင်ကြီးလွဲချော်တဲ့အမြင်ကြီးပေါ့ဗျာတကယ်အရှိကိုလက်တွေ့ပြရတာဘာမှမရှိတဲ့အမြင်ကြီးအဲ့ဒီအမြင်ကြီးကိုသွားနေမြင်နေပြီဆိုရင်ဟေးဒီအမြင်ငါဖြောက်ပါဟာဒီအမြင်ငါဖြောက်ပဲဆိုရင်ငါတကယ်ရှိတာဘယ်ဟာလဲလို့ဆိုပြောလို့ဒါပြရမှာပေါ့တကယ်လို့ဒါအဲ့ဒီမိစ္ဆာအမြင်မိစ္ဆာအတွေးလူစီမှာကိန်းပြီးတော့နေနေပြီဆိုရင်လူရဲ့ရည်တိရောက်တော်လူကြီးဖြစ်သွားတယ်ရည်တိရောက်တော်လူကြီးဖြစ်သွားတဲ့ဆေကတော့
သူ့ဒီနေ့စကားပြောလည်းပဲသူ့ဟာကိုတင်းတင်းတိချာချာကြက်မှလေ့လာထားရင်တော့နည်းနည်းလေးတော့စကားပြီးတာပေါ့နော်ဒါပေမဲ့သူလည်းပဲရောက်တိရောက်တော့ပဲအဲအဲ့လိုရောက်တိရောက်တော့ဖြစ်ပြီဆိုတော့အဲ့ဒီနာတိနာတာနေနောက်ဆုံးပြီးတော့အတ္တိအတ္တဖြစ်သွားတော့ဘလို့ပါဒီအဲ့ဒီအမဲ့ကြီးကိုတိတဲ့ဖြစ်စီကိုမရောက်တော့ဘူးလို့ဘယ်လိုပြောကြပါလဲနော်အဲ့လိုမဟုတ်ပဲနဲ့ဒီမိစ္ဆာမဲ့ကြီးကြီးကိုမိစ္ဆာမဲ့ကြီးအဖြစ်နဲ့တော့မှကျွတ်တို့တိတိချာချာမတိကြဘူးကိုသူများကိုလိန်နေဆိုရင်ဩတာငါမိစ္ဆာဒိဋ္ဌိဖြစ်လို့လိန်တာအဲသူများကိုဆဲတယ်ဆိုရင်ငါမိစ္ဆာဒိဋ္ဌိဖြစ်လို့ဆဲတာအဆိုင်ရှိပြဲသူများကိုကိုကနေပြီးတော့ဒီလူလေးကိုဒါလေးပေးလိုက်ရဲ့ဒီသူကငါ့ကိုတော့ခင်မင်းလေးစားလာမှာပဲဟာဆိုတော့ကိုခင်မင်းလေးစားမှုကိုအဓိကထားပြီးတကလားသူ့ကိုကိုကနေပြီးတော့ပေးလိုက်တကန်းလိုက်ကူညီလိုက်တယ်အဲ့ဒါဆိုလေမိစ္ဆာဒိဋ္ဌိနဲ့ပေးစားတာဒါကာမကုသိုလ်လို့ခေါ်တော့ပါပေါ့နော်အဲသူ့ရဟာကိုငါရောက်ခိုးမယ်ကွာလိမ်မယ်ကွာဆိုရင်တော့ဒါကတော့မိစ္ဆာဒိဋ္ဌိနဲ့အကုသိုလ်တွေပေါ့နော်မိစ္ဆာဒိဋ္ဌိနဲ့ကုသိုလ်တွေခုနကဝရဏနေကြတဲ့ခါကျတော့အဲသူ့ကိုကွာခွေးလေးတကောက်ကိုကိုကနေပြီးတော့သူကြိုက်တဲ့ဟာလေးကိုကျွေးလို့ရှိရဲ့အဲ့ခွေးကလည်းအမိတန်းတန်းနဲ့ကျွတ်လို့ဒါကတ်နေတော့တာပဲဟုတ်လားဘာလို့ဆိုကိုကသူ့ပေးလို့ရှိရဲ့သူကလည်းသူ့ကိုကိုပြန်ပေးတော့တာဟုတ်တာအဲ့လိုလူတယောက်ကိုလည်းပဲကျွတ်ကကိုသားသမီးလေးတွေဆိုရင်သူပါစားခြင်းလည်းပေးသူပါလိုခြင်းလည်းသူပေးအဲ့လိုပေးလို့ရှိရင်အဲ့ဒီကလေးလေးကလည်းသူ့ပြပါကိုတားချစ်တာပဲဟုတ်လားပေးသူကိုလေအဲ့ဒါဘာလို့တာလဲသူပေးလို့ချစ်တာအဲ့လိုဆိုတကယ်တမ်းအဲ့လိုပေးရမှာမဟုတ်ဘဲနဲ့ဩသူ့ကိုငါဒါလိုမွေးထားတာဆိုတော့လူလေးဖြစ်အောင်ပြီးရောပါပေါ့လို့ဆိုတာမျိုးလေးနဲ့ပဲ तू ကကိုချစ်လာအောင်ဘာနေပြီးတော့လောက်အောင်မှာမဟုတ်ဘူးသူ့ချစ်ကိုလိုချင်လို့ဘာနေပြီးတော့ဒီပေးကားနေတဲ့အကူကြီးနဲ့ဆိုတာကာမကုသိုလ်တွေပဲဗျအဲ့ကာမကုသိုလ်တွေကမိစ္ဆာတွေဩအဲ့ဆိုတော့မိစ္ဆာတွေကိုဆိုတော့သူ့လည်းဝေဒမနီလောက်အောင်ပါပဲမဟုတ်လားကဲဒါလို့ဆိုရင်ပတိစိတ်ဗတ်ဓာတ်တွေလည်းမပေါ်မှာဟာလို့ဆိုပြီးတော့ပရိစိတ်လိုက်ရဖြစ်ဖြစ်ထွက်လို့လည်းရှူလိုက်ရဖြစ်ဖြစ်ဒါတွေကယူပတွေကိုရောက်သားပြီဆိုတဲ့အခါကျတော့တော့ဒီယူပတွေလည်းပဲဟောရှောင်ကြရမှာပဲမဟုတ်လားဟောမိစ္ဆာပဲဗျမိစ္ဆာဖြစ်လို့ရှောင်ကြရတာအာယူပတွေကျတော့ဟောတိုင်းရှောင်ကြရတာပဲရှောင်ကြရတာဖြစ်တဲ့အတွက်သူလည်းပဲဒါဟောရင်းနေပဲမိစ္ဆာတွေပဲအာယူပကုသိုလ်ကလည်းမိစ္ဆာယူပကုသိုလ်ကလည်းမိစ္ဆာတာဝကုသိုလ်ကလည်းမိစ္ဆာအကုသိုလ်ကလည်းမိစ္ဆာဒီမိစ္ဆာတွေဖြစ်တဲ့ဒီအချက်၄ချက်ကိုလူကျူးချက်လေးချက်ကိုကိုကရှောင်းမှသူ့ကိုတတ်နေတာတော့သူ့ကိုငါလှုပ်ထားတာဆိုပြီးကြွားနေတာတော့မာနဖြစ်နေတာတော့ငါအဲ့ဒါငါဟာမှန်းကုန်မှန်းတယ်လို့ဆိုပြီးတော့အတ္တဖြစ်တယ်လို့ဆိုပြီးတော့လှုပ်ထားတာတော့ဆိုရင်မလာတော့ဘူးလို့ဆိုရင်သူကဝိဘက်မရှိတော့ဘူးအဲ့လိုဝိဘက်မရှိတော့ရင်ဘယ်တော့ဘာတွေအာယုန်နဲ့တွေ့တွေ့ကိလေသာမပေါက်တော့ဘူးအဲ့ကိလေသာမပေါက်တော့ဘူးသူ့အတိုင်းရှိအတိုင်းနေတော့မြင်တာပေါ့သိပြီပြီသားသားလေးပဲသမွေလေးလှလှလေးဆိုလှလှလေးပဲမြင်တာပေါ့။သမွေကြီးကတော်တော်ကိုယ်ပဲရုပ်ရက်စီးပြကြီးဆိုလေရုပ်ရက်စီးပြကြီးလို့မြင်တာပေါ့။မွေးမွေးလေးဆိုမွေးမွေးလေးလို့အနံ့ရတာပေါ့။နန်းနန်းစောစောဆိုနန်းနန်းစောစောလို့အနံ့ရတာပေါ့။ဒါတည်းကပြောလို့ဆိုသူ့အရှိအတိုင်းပဲကိုယ်ကသိတာဖြစ်တော့တယ်။သူ့အကြိုက်နဲ့ကိုယ်ကနေသိတာမဟုတ်တော့ဘူးဖြစ်သွားပြီဆိုတော့သူ့ကိလေသာမဟုတ်တော့ဘူး။အဲ့တော့အာယုံကိုအာယုံကကိုယ့်ကိုညှို့တာပေါ့ကို။ကိုယ့်ရဲ့ဝိဘကနေပြီးတော့ဒီအာယုံကိုကိုယ်ကနေပြီးတော့မြင်တာပေါ့ညှို့တာပေါ့နော်အဲ့လိုဆိုတော့ဟောပါရွေးနဲ့စိတ်ဖြစ်တဲ့ဒီကိလေသာမပေါက်တော့အဲ့ဒီကိလေသာမပေါက်တော့ရင်ကံမလုံးတော့ကံမလုံးတော့ရင်ကံလည်းငြိမ်းကံငြိမ်းသွားပြီဆိုရင်အဲ့လိုမျိုးလိုခုနတော့တမ္မာရီနဲ့ငြိမ်းပြီးတော့ဟောမိစ္ဆာတွေကိုတမ္မာရီနဲ့ငြိမ်းရမှာမဟုတ်လားမိစ္ဆာအမြင်ကိုတမ္မာအမြင်နဲ့ငြိမ်းရမယ်မိစ္ဆာအတွေ့မိစ္ဆာအပြောမိစ္ဆာအလုပ်တွေလည်းပဲတမ္မာအတွေ့တမ္မာအပြောတမ္မာအလုပ်တွေနဲ့အဲမိစ္ဆာနေမိစ္ဆာထကြွမိစ္ဆာခါလဲနိုးကြအမိစ္ဆာဝင်စားဆိုလည်းပဲဒါလေးလည်းပဲတာမဒီနေ့ပဲလို့ကိုလုံးလုံးလိုက်တဲ့ခါကျတော့မိစ္ဆာတွေအကုန်လုံးပျောက်သွားပြီလို့ဆိုတဲ့အခါမှာမှဒီလူကဖြူစင်အဖြူစင်ဆုံးလူသူ့ကိုယ်သူအခိုင်အမာဆုံးလူဟောအဲ့လိုသိတာပေါ့နော်အဲ့ဒီခါကျတော့သူကဘာမှမာနာလည်းမကြည့်တော့ဘူးဟောအဲ့လိုဖြစ်တာပေါ့နော်ဒါကြဲဆိုတော့အဲ့လိုဖြစ်တဲ့အတွက်ဒီကဘသူနဲ့ပြည့်ပေါင်းလို့ရတယ်မဟုတ်နေတဲ့လူနဲ့လည်းပေါင်းလို့ရတယ်မဟုတ်နေတဲ့လူနဲ့အတူတူဖက်ပြီးပေါင်းနေဖို့အတွက်မဟုတ်ဘူးမဟုတ်နေတဲ့လူဆိုရင်လည်းအော်မင်းမတိလို့မဟုတ်တာပဲလို့ဆိုတာကိုယ်တည်တဲ့ကတည်တယ်ခင်ဗျာသူမတိလို့မို့မားတဲ့ဟာကိုသိမားကုန်လောက်ကွာနဲ့စိတ်မတူဘူးဘာလို့မားလို့သူမတိလို့မားတာပဲလို့ဆိုတော့ခင်ဗျာသူကဖြည်းဖြည်းနဲ့ဆိုတော့
ကျုပ်တို့ဘုရားစီဘယ်သူနဲ့မှရမှာဖြစ်ဘူးဘယ်သူနဲ့မှရမှာဖြစ်တာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်အဲ့လိုမျိုးလို့သူကဟောလည်းဖြစ်လို့ပေါ့နော်မိစ္ဆာမရှိတော့ဘဲနဲ့ကတ္တမှာဖြူစင်းနေတဲ့ဖြောင့်စင်းနေတဲ့လူတယောက်ဖြစ်နေလို့ဘယ်တော့မှားရင်းတဲ့လူတယောက်ဖြစ်နေတယ်ပြပါဘုရားဘုရားလက်ထက်ကအမျိုးသမီးတယောက်ဘသူတဲ့စိန်သမာနာစိန်သမာနာဆိုတာသူ့ဘေးတက်ကြီးတဲ့မှာတရားဟောနေတော့မှာလာပြီးကလာကိုယ်ဆောင်ကြီးသူ့မှာရှိနေပါတယ်ရှင်ဘုရားတော့လူကြီးလေလုံနေပါပဲဆိုတာမျိုးလိုတယ်လာပြီးဆွဆွဲရတဲ့ခါကျဘုရားဘာပြောလဲဆိုတော့အင်းလို့လည်းမပြောဘူးဟုတ်ဘူးလို့လည်းမပြောဘူးဟုတ်တော့မဟုတ်ဘူးလို့ပြောရင်လည်းဟောပြန်ညင်းမှာပေါ့နော်အဲ့တော့ဟုတ်တယ်လို့လည်းမပြောဘူးတိတ်တိတ်ကလေးဘာမှမပြောဘဲနဲ့ငြင်းငြင်းကလေးလည်းပဲမနေဘူးသူပြန်ပြောတယ်ဘယ်လိုပြောမှထင်တော့ဗျာနော်ကျုပ်တို့ပြန်ဟမ်သူပြောဆိုလို့ပြန်မပြောတတ်ပါဘူးလို့တော့စိတ်ထဲမှာဖြစ်တာပေါ့နော်အေးမင်းပြောတဲ့ဟာမင်းရဲ့ငါရဲ့နှစ်ယောက်တည်းတည်တာလို့ဒီလိုပြောလိုက်တယ်မဟုတ်နေတဲ့ဟာကြီးကိုဘယ်လိုလုပ်ပြောဖျားယူတယ်ဆိုတော့ဖျားပြောတယ်ဟုတ်တာလုပ်တာလည်းမင်းမဲတည်တယ်မဟုတ်တာလည်းမင်းမဲတည်တယ်မင်းမဲတည်ရဲ့မင်းလည်းတည်ရဲ့ငါလည်းမဟုတ်တာကိုမလုပ်တာရဲ့ဟုတ်ဟုတ်တာကိုလုပ်တာရဲ့ငါလည်းတည်တယ်ဆိုတဲ့အကြအဲအဲမင်းပြောတဲ့ဟာတော့ဖျက်တည်တာဆိုလို့မင်းမဲတည်တယ်ပြောခါတဲ့ငါပဲတည်တယ်ငါမဟုတ်ဘူးလို့တည်တယ်မင်းကဟုတ်တယ်လို့တည်ရပေါ့နော်ကဲအဲ့လိုမျိုးလို့ပြောရတာဆိုတော့ဟာသူကစကားပြောတတ်ဆုံးပဲလို့အဲ့လိုမျိုးလို့ဖြစ်ဒါဘာဖြစ်လို့ဆိုသူကအဖြူစင်ဆုံးလူဖြစ်လို့ဘို့လို့ပြောတတ်ဆုံးလူဖြစ်တာလို့ပြောကြဆိုနော်တကယ်လို့ကျွတ်တို့တွေလည်းဖြူစင်သွားပြီလို့ဆိုလို့ရှိရင်ကျွတ်တို့ဘလောက်ရံလာလုပ်တဲ့လူဖြစ်နေတယ်အဲ့လိုပဲပြောမိမှာပါဗျာနော်ဟုတ်နော်အဲ့ကျွတ်တို့ကိုရန်ကုန်ခြေရဝါဒဗုဒ္ဓသာသနာပြုတက်ကတော်လို့ဆိုတဲ့နေရာမှာကတိကလုပ်တယ်ပါတဲ့တူတူဝဲနာမယ်လေးอ่ะအတူဝဲနာမယ်လေးတော့မေ့နေပြီတူကျုပ်ကို6-4ဘုတ်လောက်ရေးတယ်တိရစ္ဆာန်ကြီးချတယ်ဗျာဘုသူမဟုတ်ဘူးဘုသူကဒီနာအောင်မြန်အောင်မြန်အောင်မြန်လည်းမဟုတ်ဘူးဆိုရစ်တဲ့တော့ဆိုရင်အောင်မြန်လည်းမဟုတ်ဘူးအဖုန်ကြီးကလေးပဲသူကလေဖုန်ကြီးကလေးဖုန်ကြီးကလေးမိတာတော့ဘာအဝိတ္တရကောလည်းမဟုတ်ဘူးဓမ္မတုတေတိရာဓမ္မတုတေတိဟုတ်တယ်ဓမ္မတုတေတိဓမ္မတုတေတိကိုကျုပ်ကိုထောင်းထက်လာတာတော့ဆောက်ပါ၄ဘုတ်လောက်ရေးတယ်ဗျတိရစ္ဆာန်တွေထဲမှာရေးရတော့ဟုတ်ဒီပတ်တိရေးရတော့သူဆောက်ပါ၈လောက်ကျုပ်ကလည်းပဲဆောက်ပါတော့ရေးလို့မရဘူးဟုတ်တယ်သာတော်နဲ့လက်မခံတာဆိုတော့ကျုပ်ကလည်းခိုးရကနေပြီးတော့ရေးလိုက်တာပဲဒါကလည်းအွန်လိုင်းကနေရေးလိုက်တာပဲအာဝလဲလောက်မဲအရှိရှိလက်မခံဘူးလို့ပြောတယ်လက်မခံလို့ရှိရင်နှစ်ဖြတ်လောက်သုံးဖြတ်လောက်အဖြတ်ဖြတ်ပြီးတော့ပဲထုတ်ပေါ်လို့အဲ့လိုပြောဟိုသူဆောင်းပါတင်ပြီးရဲ့ကျုပ်ကလည်းရေးပြီးတော့ဆောင်းပါတင်လိုက်တာပဲအဲတင်လိုက်ဘာမှသူမပြောနိုင်အဲလေးဘုတ်လောက်ရေးတာကိုလေးဘုတ်လုံးကိုပြောလိုက်တယ်ဆိုတော့နောက်ဆုံးမင်းသူတို့တိတ်သွားတာပဲကိုကတော့သူရေးသမျှတော့ရေးတယ်ဒီဘက်ကမိုးသူဆိုတာလည်းအဲ့တိုင်းပဲမိုးသူဆိုတာကိုပြောင်းနှံ့စီရလို့ပြောတယ်ဒီပြစားရပြောင်းနှံ့ကြရလို့ပြောတယ်ဘုသူနေကြောက်ထိုင်တာပေါ့နော်ဘုသူကလည်းမကြီးလာသေးပါဘူး10ပါးလောက်ပဲရသေးတယ်လို့လည်းပြောပါတယ်ဘုသူဆိုရင်ဆောင်းပါး9000လောက်ရေးတဲ့ဖြစ်ရှိတယ်အများကြီးပဲဆောင်း9000လောက်မဟုတ်တော့အများကြီးဟုတ်တယ်အဲအဲ့အရာတွေဖြစ်ကျုပ်ကနေပြီးတော့ပြန်ရေးလိုက်တယ်ဘာမှပြန်ပြီးတော့ကျုပ်ဟာတခုမှပြန်မလုပ်နိုင်ဘူးမပြောတော့ဘယ်ဟာမှနေတယ်ဘယ်လိုမှနေတယ်တခုမှပြန်မလုပ်ဘူးဟောအဲ့လိုမျိုးလို့ဖြစ်တယ်ကအဲ့တော့ကျုပ်ကတော့ကုကုကုတိတ်ယုံနေတာကဘာလဲလို့ဆိုလို့ရှင်တော့အဲဖခင်ကတကယ်လူမှရှိတဲ့ဝတ်လည်တဲ့ဟာကြောင့်လို့ရောက်တဲ့ဒုက္ခကိုပြောတာဆိုတဲ့ခါကျဒါတကယ်ရှိတာဟုတ်ရနော်အဲတကယ်ရှိတဲ့ဟာပြောတာဖြစ်တဲ့အတွက်ကတော့တကယ်ကိုဒါအေပတိကလည်းဖြစ်တယ်ဩပနိကလည်းဖြစ်တယ်တမာဒိဋ္ဌိလည်းဖြစ်တယ်အလောဒါကလည်းဟိုရင်းပေါ့နော်အဲလောကလည်းဟိုရင်းဘာဩပနိကဩပနိကဟောပိစ္ဆဒဝိရိဒ္ဓပါလည်းဖြစ်တယ်သတ္တိကအကာလိကလည်းဖြစ်တယ်ပေါ့ဗျာနော်ကဲအဲ့လိုအကာလိကလည်းဖြစ်တယ်သတ္တိကလည်းဖြစ်တယ်သုပ္ပတိပါဏလို့ဆိုတဲ့သကမံသကဖြောင်းလည်းဖြစ်တယ်သုပ္ပတိပါဏလည်းသက္ခတာလည်းဖြစ်တယ်သတ္တိကလည်းဖြစ်တယ်အကာလိကလည်းဖြစ်တယ်အိပတိကလည်းဖြစ်တယ်ဩပနိကလည်းဖြစ်တယ်ပိစ္ဆဒဝိရိဒ္ဓပါလည်းဖြစ်တယ်ဆိုတော့တစ္ဆမမလှုပ်ဘူးဆိုတော့ဘလောက်တီရွတ်တို့လည်းပဲကိုကပြင်တကယ်အညံ့စားတောင်ထိပ်ပေါ်မှာပါသပိတ်ကလေးတစ်လုံးနဲ့နေနေရတယ်သူတခါတကမဆိုလည်းပဲ3-4ယောက်ပဲဘန်းလေးကနေပြီးတော့ကျုပ်ကိုလာတဲ့သူရှိဘူးပါလေဗျတော့
ုံးလေးယောက်ပဲရှိတယ်အဲ့သုံးလေးယောက်ကလည်းသူတို့လည်းအပြင်းပြင်းလာတာနဲ့ကြွားတယ်ရုပ်တော်ပေါ်အဲအဲ့လိုလာကြဆိုဘသူမှလည်းသိရသွားတယ်လို့တော့မရှိပါဘူးဗျာနော်အဲအဲ့လိုမျိုးလူလာကြသူတို့ကလည်း3လတစ်ချိန်လောက်တော့5လတစ်ချိန်လောက်တော့လာတတ်တာပေါ့အဲ့သုံးလေးယောက်ပဲရှိတယ်ရုပ်တကာတော်မှဆိုလို့အဲ့ဒါလေအဲ့လောက်မြန်းမြန်းဖြင်းဖြင်းလေးတင်ကန်းဆိုလည်းအပူမရှိပါဘူးခေါင်းလည်းမရှိဘူးတောင်လည်းမရှိပါဘူးမြုပ်ဆွေတာပြောမစင်တော့ဆွစားစရာဆိုလို့ကတော့ဝေးရောဘာမှမရှိဘူးသွားဆွခံမှာပဲမိုးရရတယ်ဆိုရင်ဆွခံမထွက်ဘူးဆွခံမထွက်ဘူးဆိုငါရောက်လာတာအဲ့တော့နှစ်ပြားကြတော့ဆွခံနဲ့ရွာခရေပေါ့နော်ဒီလရှင်မြတ်အရှင်မြတ်မနေ့တော့ဘသူဆွလာပို့တော့နဲ့ဟွန်းကြုတ်ဘသူဆွလာပို့မှာလေဗျာလို့လည်းအဲ့လိုဆိုဘုန်းကြီးဘာစားနေတော့နဲ့အာဘာမှမပို့ပဲနဲ့ဘာစားနေမှာတော့ဗျာလို့ကြောပြောတော့ဗျာအဲ့ကြပါသူ့ရဲ့အမကြီးဖြစ်တဲ့ဟိုရင်းညယောဂီမကြီးကအဲဒီဘုန်းကြီးကခါတယ်ဟိုရင်းဖြစ်လာတာတဲ့အဲနိရောဓတော်ဘာဝင်စားဟာနေပါဟဲ့ဗောလေလောင်းညာဟဲ့လောင်းညာဟဲ့ဆွလောင်းညာဟဲ့နေဆိုပြောတော့တာဗောဗျာဆိုလိုတာကျုပ်ကပြငတ်နေတာဟုတ်တော့တော့လားဆိုလိုတာကျုပ်ကပြအဲ့လောက်ဘာမှကိုအလားလာမရှိတဲ့ငတ်နေတဲ့သူဟာအဲ့ဒီသူကနေပြီးတော့ဘာလုပ်တော့ဆိုရင်တော့ဟောဒီသာသနာတော်ကြီးမှာရှင်းဘွားနောက်ဘွားတွေယူနေတာကြီးဟာမြတ်စွာဘုရားအဲ့ဒါမိစ္ဆာဒိဋ္ဌိဖြစ်တယ်ဘာမှမယူဘူးလို့ဆိုတာဟာလဲအဲ့ဒါလဲမိစ္ဆာဒိဋ္ဌိဖြစ်တယ်နိဒာမိစ္ဆာဒိဋ္ဌိဖြစ်တယ်နဲ့ဒီခါလေးရုပ်ဒိဋ္ဌိနဲ့ယူတာလဲအဲ့လိုမိစ္ဆာဒိဋ္ဌိဖြစ်တာတွေကိုမြင်နေတာဆိုတဲ့ခါကျဟေးအဲ့ဒါတကယ်ကိုဟုတ်တယ်အဲ့ဒါပေါ်မှာငါရောက်နေပြီလို့ဆိုတော့ဟောဒီတသာသနာတော်လုံးမဒါပြင်ရမှာကွာအေးပြင်မို့ရအတွက်သာသနာတော်ကအစည်းအယုံရှိဘူးဟာအဲ့ဒီတော့မှာပေါ့နော်အစည်းအယုံမရှိဘူးလို့ဆိုတော့အစည်းအယုံပေါ်စေစည်းအယုံပေါ်တဲ့နေရာငါလောက်ပါဆိုပြီးတော့တကယ်လည်းတန်ခါမဟာနိုင်ကအခွဲဆိုတာလည်းပဲပေါ်ရောဗျာဆောလောင်းဝဲကြီးမှာကျုပ်ဆိုရဲ့အဲ့ဒီဟာလေးဒီလေးချက်ပေါ့ဗျာခါရဆောလောင်းတဲ့စာအုပ်ကလေးလောက်ပြီးတော့စာပြန်တာလေးလေးမျက်နှာလောက်ရှိတာဟာလေးကိုရိုက်ပြီးစားလာတခါတည်းရံကုန်ဆောလောင်းခဲလိုက်တာဗျာအဲဆောလောင်းခဲလိုက်တဲ့အခါကျတော့အေးစောင်းကဘာကြီးစီဝေးကဘာကြီးကဘာကြီးပါဆောလောင်းပွဲကြီးလေနော်ပါနေဦးလားပါလို့တဲ့ဆောလောင်းအဲ့ဒါကြီးကိုဒီခါလဲဘယ်လိုရေးထားတော့ဆိုတဲ့ခါကျတော့ဗုဒ္ဓပဋိကုဋ္ဌာအဲကျုပ်ဒီတိပိတကရေးတာဗုဒ္ဓပဋိကုဋ္ဌာဆိုတာဗုဒ္ဓဖရာကိုပဋိကုဋ္ဌာဖြတ်တဲ့သူပေါ့ကျုပ်ကိုဖရာဖြတ်တဲ့သူလို့ရေးလိုက်တာပေါ့ဗျာနော်မချက်ပေးတော့မချက်ပေးတော့အဲအဲ့စောင်းကိုဖုန်းကြီးတပားတိုင်းစီကိုရောက်ပါဗျာအဲ့လိုမရောက်တဲ့အခါကျတော့ဟောကောက်ပေပဲအဲ့ဒါရောဖြစ်ဒါလုတ်ကိုလုတ်ออกมาပဲဆိုပြီးတော့တနေ့ကြတဲ့အခါကျတော့အဲ့ဒီတိပိတကကိုသူ့ရေးထားတဲ့စာအုပ်ထဲမှာရှေးဘွားတွေနောက်ဘွားတွေပါနေတယ်ဘုရားရှေးဘွားနောက်ဘွားတွေမပြောဘူးလို့ဆိုတော့သူကဘုရားတပည့်မဟုတ်လို့ပေါ့အဲ့လိုဆိုလို့ရှင်တော့ဖြစ်အဲ့ဒါကိုအဲ့ဒီရေးထားတဲ့စာအုပ်ကိုအတ္တပစာအုပ်လို့ဆိုတာမျိုးဆုံးဖြတ်ပေးဖို့ရတဲ့ဝိဓိဆရာဖွဲ့ဖွဲ့ပေးပါဘုရားလို့ဆိုတာမျိုးပြောတယ်ဗျာကျွတ်တော်ဟုတ်ဝိဓိဆရာကိုဖွဲ့မပေးဖို့ဘူးဗျာတန်ခါမဟာနာယကဖွဲ့ဝိဓိဆရာဖွဲ့ဖွဲ့မပေးဖို့ဘူးလို့ဆိုဖွဲ့ပေးလိုက်ရဲ့ကျုပ်အနိုင်ပေးရပါဘူးဆိုပါဠိတော်နဲ့ဆုံးဖြတ်ရမှာဟုတ်ကျုပ်ကပါဠိတော်ကိုကိုးပြီးတော့ကိုတခါရဲ့အဲ့ဒါကိုပြောလိုက်တာဆိုတဲ့အခါကျဆိုလိုတာကကျုပ်လောက်ဘာမှအထာမရှိတဲ့လူကသူ့ကိုအထာမြင့်တဲ့ဖုန်ကြီးကြီးကိုအဲ့ဒီလိုမျိုးလိုတရားစွဲတယ်ဆိုတာကကဲကျုပ်ဟာတကယ်ကိုမကြောက်တတ်တာလို့ပြောရတော့မှာပေါ့နော်အဲ့ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်မှန်းနေလို့ဗျာအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အတ္တိပိတကလည်းဘာမှမလှုပ်ဘူးဟိုးစဘခရဝန်သူကဆရာတော်ကြီးရာတာဆိုတဲ့ဆရာတော်ကြီးလည်းဘာမှမလှုပ်ဘူးသူ့လည်းတရားစွဲတယ်ခဏိဆရာတော်အဲနောက်တစ်ခါတဲတော်ဆရာတော်ဆိုပြီးတော့ဘယ်ရလဲထိကျက်အဲထိကျက်တဲတော့ဆရာတော်ဆိုတဲ့ဆရာတော်ကျန်လည်းမမြင်တဲ့အမေဖြေလို့လဲဆရာတော်တော်တော်ကိုသူကလည်းစာအေးသားကောင်းတဲ့သူတော့အဲသူဘာလို့ဘာကိုကြုတ်ကိုပြမပြောဘူးအဲ့တော့ဟိုရက်လည်းမပြောဘူးနော်ဘယ်လည်းမစွေဥဒိတာသာလည်းပြောဘူးဟိုတခါလေအညွကြဲမှုတွေပေါ့ဗျာကိုကြီးစိတ်ဓာတ်တို့လည်းပါတာဟုတ်ခေါ်တဲ့နှုတ်လည်းပါတာပေါ့နော်အကွာမောင်တို့လည်းပါတာပေါ့ကဲသူတို့လည်းကြုတ်ကတရားစွဲတာဗျာအဲ့ဒီအချက်ဒီတော့ပေါ့နော်ဘာမှသူတို့ပြမပြောဘူးပြမပြောဘူးတော့ဘာဖြစ်တော့စင်တော့အဲဒီဘုန်းကြီးတော့ထိုထဲမှာထားထားလို့မဖြစ်ပါဘူးဟာဆိုပြီးတော့ပြန်ပြီးကျုပ်တို့ကိုတခါထုတ်ပြတဲ့သဘောပြောတယ်တရားစွဲတာဗျဝီနီးတဲ့တရားစွဲတာဝီနီးတဲ့တရားစွဲတယ်ခင်ဗျစွဲပြမင်းတို့ကဒီဟာကိုမလိုက်နိုင်တော့ဘူးဆိုတော့မင်းတို့လည်းငါတို့ကလည်းမပေါက်နိုင်ပါဘူးပေါ့
မင်းတို့လည်းကွဲအောင်အတွက်မင်းတို့ကနေပြီးတော့တရားဆွဲလို့ရှင်လဲငါတို့ကခွဲခြင်းလို့ခွဲအောင်မဟုတ်မင်းတို့ကကိုခွဲလို့မလို့ငါတို့ကကွဲရတာဆိုပြီးတော့ကာကျုတ်ကလည်းပဲထေရဝါဒထွက်တယ်ဆိုပြီးတော့ပိစုဝါကပ္ပဝါဒဗုဒ္ဓဝါဒဆိုပြီးတော့ကျုတ်ကရည်တည်လိုက်တာပဲဗျာနော်ဆိုလိုတာကတော့ဘသူကအဲ့လောက်တရေဘောကောင်းတဲ့သူလားလို့ထင်ကျင်းစရာကြီးဘယ်ကျုတ်ကဘာတရေဘောကကောင်းဘယ်အတိတရားတွေရှိလို့လဲဘာအတိတရားမှမရှိဘူးဘာပညာမှလည်းမတတ်ဘူးကျုတ်ဆိုလို့ရှိရင်ဟောဒီဖျားပြောတဲ့အရိယပညာလေးကတော့တိတိချာချာကိုပီပီတတကိုကျွတ်တော့တင်ပြီးတော့ကြောင်းကြောင်းကျိုးကျိုးနဲ့ကိုတတ်ခဲ့တာဆိုတဲ့အခါကျတော့တဆက်ပါမကြောက်ဘူးကျွတ်တော့တဆက်ပါမကြောက်ဟောသူတို့အဲ့ဒီတရားဆွဲရတယ်ပြီးတော့ကြောင်းတဘောကိုသူတို့ကဝိရိယချတယ်ပြီးတော့လှုပ်တယ်ဗျာကြောင်းတဘောဝိရိယချလှုပ်တော့အင်းကြီးခန္ဓာအင်းညာနိဗ္ဗာန်တည်းအာဘန္တာဆိုပြီးတော့သူတို့မရှိပဲနဲ့အဲ့ဒါကြီးကိုပါဠိတော်တည်းအဖာရှိတယ်ဆိုပြီးတော့အဲ့ရေးတော့ဟာဟုတ်ကလားဟာဒါမရှိနိုင်ရပါဘူးဒီပါဠိတော်နဲ့ရှာသောက်ပါအောင်ဟာတယ်ဆိုတော့အရှာခိုင်းတယ်မရှိဘူးတဲ့ပြောအဲ့လိုပဲနောက်ဆုံးပြီးတော့အဲ့ဒီပိဋကကိုခါရဲအာဂုံပြန်ပြီးသားဖြစ်တယ်ဟိုဘုံရွာကပါပဲဘုံရွာဥကောဝိတာလို့ဆိုရဆရာတော်ကြီးတွင်းပိဋကတရပါပဲအကျွတ်ရွာနာကတက္ကမတယောက်ကနေပြီးတော့ရမ်းခံပြီးသူဖြစ်ထားတဲ့ရမ်းဆိုကျွတ်နဲ့နေနေသိနေပါဗျာအဲဝူဟိုဒီပေါ်အဲ့ဒီရဲ့ဒီဒီထားချောင်းဝင်ကြီးကကျုပ်နဲ့လည်းစပိနေတာဖြစ်တဲ့အတွက်ဘန္ဒရီကျုပ်စီလာတဲ့ခါကျအိမရလုံးအဲ့ဒီစာအုပ်ထဲမှာအဲ့ဒီစာအုပ်ကြီးကတူရထားတဲ့နှုတ်ကိုပြန်ထားတဲ့စာအုပ်ကြီးဆိုတော့အဲ့ဒီစာအုပ်ထဲမှာဒါပါလားမပါဘူးလားလို့ဆိုတာသူ့ကိုမေးပေးစပါလို့အဲ့ဒီမေးလိုက်တာဒေါက်တာတီးမွန်ဒေါက်တာတီးမွန်ကိုမေးလိုက်တာဒေါက်တာတီးမွန်သွားမေးလိုက်တာဘယ်ပါမှာတော့ဦးတယ်ထားတယ်เออไอ้ชาวเนี่ยก็ပြောတာပေါ့เนาะเอ๊ะ तू ပြောရင်တော့เตชาပြီဟာဆိုပြီးတော့ကျုပ်ကလည်းတခါလဲအဲ့ဒါကြီးကိုရေးတော့တာဒါတကယ်ပါဠိတော်လဲပါတဲ့ဟာเนี่ยပြောပြန်ကြီးပါဠိတော်တွေကအင်းကြီးခန္ဓာအင်းညာနိဗ္ဗာန်တည်းနာဟေဝတ္တပေလို့ပြောတာနာဟေဝတ္တပေဆိုတော့နာဟေဝတ္တပေလို့လို့ဟုတ်တယ်အာမန္တာလို့ तू ကလောက်ထားရတာဆိုတော့ဒါတက်တက်ဒါဖြည့်စီးလိုက်တာဟုတ်လားအဲ့တော့ဒါဟာတော့ဖြစ်တော်တော်ကိုဒီဝိနည်းဆရာဟာမတရားပါဘူးဒါကြောင့်အဲ့ဒီဝိနည်းဆရာကိုအထမဝိနည်းဆရာဖြစ်နေဆုံးဖြတ်ပေးပါလို့ဆုံးဖြတ်ပေးဖို့အတွက်ဒါဝိနည်းဆရာကိုထပ်ဖွဲ့ပေးပါလို့ဟောကျွတ်တော့နေသံဃာမန္တရကစီပြောတယ်သံဃာမန္တရကဆိုတာတကယ်အားရှိဆုံးအဖွဲ့အစည်းပဲဗျအဲ့ဒီအဖွဲ့အစည်းကလှုပ်လိုက်ဖို့ကောင်းတာပေါ့နော်လှုပ်ဖို့အဲ့လေမလှုပ်တော့ဘာလှုပ်တော့ဆိုရင်အဲ့ဒီဆရာတို့ကြီးကဟိုရဲရဟိုဗျာဘာလဲတဲခရယာကဲဟုတ်တယ်ဟုတ်တယ်ခရယာကဘူးရခရယာဆရာတော်ကြီးကံကုန်းဆိုတော့အဲအဲကံကုန်းကတည်းကသူ့ရဲ့ဟိုကျောင်းနာမည်ဟုတ်တယ်ဟိုမြို့မြို့ကတော့ခရယာမြို့ပေါ့နော်အဲ့ဒီဆရာတော်ကြီးကကဘာကြီးလာပြီးတော့တခါဘုန်းကြီးတွေရောရောဟုတ်ပါတော့အဲအဲ့ဟိုတဲ့နေရောညချိုင်းမူတွေရောရှိရရှိပါမင်းတို့ကွာမင်းတို့လှုပ်လိုက်တာငါတို့တော့သေပါပြီကွာလို့ဟောအဲ့လိုပြောစရယ်ဗျာဥမ္မာဥမ္မာဘာအဲ့တိုင်ပြောဥမ္မာဘာမှမလှုပ်နိုင်ဘူးလေဗျာကုတ်နေရတာလေအဲ့မှာကဲအဲ့လိုဖြစ်တယ်ဗျာနော်ဆိုလိုတာသူတို့ဒါတရားဆွဲအဲ့ပုံကိုယ်ကြီးအာရမဖြစ်ပါတယ်လို့ဆိုတာအကြောင်းကိုသုံးပြရမှာမဟုတ်လားဟုတ်ပါဗျာအဲ့တဲ့မှာကျုပ်ရဲ့ငယ်ငယ်ဆရာတော်ဖြစ်တဲ့မန္တလေးကဒေဝဆရာတော်လည်းပါတယ်အဲ့ဝိနည်းဆရာတော်မှာကျုပ်ဆရာတော်ဆိုရင်လည်းကဲကျုပ်ကိုလည်းပဲဒီခါလည်းပြောရမှာပေါ့နော်ဟုတ်သစ္စာမပြောဘူးဗျာကျုပ်ကနေပြီးတော့ဥဒ္ဓတိမဲ့ပဲလဲဆိုတဲ့စာအုပ်ကလေးကိုသူ့ကိုဒါပြီးတော့ရေးထားတာပါဗျာမှားလို့ရှိရင်ပြင်နိုင်ဖို့ရပြည့်စုံတော့ဆရာတော်စီကိုဆက်ကလိုက်တာပါဗျာလို့ပြောဘာမှပြောဘာမှပြောတဲ့ခါကျတော့အာဆရာတော်ကြီးကလေဒီလိုပြရတော့ဘာမှမပြောဘူးဆိုတော့သူ့ကျောင်းကတပည့်တွေကျုပ်တို့ရဲ့တရင်သုံးပေါ်တွေကဖတ်ကြတာပေါ့သူတို့ဝေးပါမယ်ဆိုသူတို့လည်းဘာမှမပြောနိုင်ဘာမှမပြောနိုင်တော့ကိုပညာဆိုတဲ့ဟုတ်တယ်ကိုအမရပုရအကူပြရစီသွားပြီးဆိုတာသူကတော့စာလဲတတ်တယ်ဟာစာလဲရေးတတ်တယ်ဟာသူ့သွားပြီးတော့ပြီးပါပဲဆိုပြီးတော့ပြီးကြတဲ့ခါကျတော့အဲတလားလောက်ကိုတရင်လောက်ရှိတဲ့ခါကျတော့ဘယ်လိုလဲဖះလို့သွားမေးကြတာပေါ့လေသွားမေးတဲ့ခါကျဟာငါတို့ကမဲ့လူရေးတဲ့စာအုပ်ရဲ့ခါလဲဝေဖန်တဲ့စာအုပ်တော့မှငါတို့ကနေပြီးတော့အကုန်ဖောက်ဘူးလားမဟုတ်ဘူးကွာလေအဲ့တော့သူ့ကဝေဖန်လို့ဘယ်ဖြစ်မှာတော့ကွာနဲ့ပြောလိုက်တဲ့ဗျာအဲ့နဲ့တခါမြောက်ဖက်ကအရှင်စေနဂါဘိဝတ္တအကြောင်းရဲ့ဆရာတော်တတ္တိယမြောက်ဆရာတော်ဖြစ်ပါပြီပေါ့
အဲ့ဒီတရားမြောက်ဆရာတော်လက်ထဲကိုဒီစာအုပ်ရောက်ရောအဲ့စာအုပ်ရောက်တဲ့အခါကျတော့အဲ့ဆရာတော်ဘာမှမပြောဘူးဘာမှမပြောလို့ဘုံလို့သူ့ရဲ့တပည့်ကကျောင်းရဲ့တရေသုံးပေါ့ဥခုနာသာခုနာရေလို့ကိုရောဆရာကြီးသွားပြောအဲ့ဒီရောစာအုပ်ကိုဖတ်တယ်အဲ့ဒါလေးတော့ဖြစ်အရှင်မြတ်ဆရာဝေဘာနာလေးကြားပြရစီဖျားဆူတော့သွားပြောกว่าဆယ်ကြဥခုနာလည်းသွားတာပဲဘာလဲဘာလဲဖြစ်တာသွားသွားတဲ့အခါကျတော့အေးလို့ပြောတယ်မင်းညမင်းတော့လေတကယ်တည်တဲ့သူကပဲမမပဲကွာဟိုအဲ့လိုပြောတယ်ဗျာနော်သူကတကယ်တည်တဲ့သူလို့လည်းမပြောဘူးကျုပ်ကတကယ်တည်တဲ့လူလို့လည်းမပြောဘူးကတ္တာမပါဘူးဗျာနော်ကတ္တာမပါဘဲနဲ့ပြောတာဆိုတော့ဒါသူကလည်းပြောလို့ကခက်ကောင်းကောင်းပဲပေါ့နော်အဲဒီခါလေမင်းတို့တရားလို့ပြောတာပြောဟုတ်လားတကယ်တည်တဲ့လေးလာကဲအဲ့ဒါကိုလေကျုပ်ရဲ့ပြမဆရာတော်ကြီးကျုပ်ဆရာတော်ကကြားရောရတဲ့အခါကျသူကသူ့တပည့်တွေကိုဆုံးမတဲ့နေ့တနေ့ရောက်တဲ့အခါကျတော့အဲ့ဒါကိုကျုပ်ကလည်းထည့်ပြောတော့မှာပေါ့ဗျာအဲ့ဒါလည်းတလာခွဲနှစ်လလောက်တော့ရှိသွားပြီပေါ့အပြောတော့ဘယ်လိုပြောတော့ဆရာတို့ကအဲဘယ်လိုပြောလဲရဲတယ်ကွာရဲတယ်ညာနာတို့ကရဲတယ်လို့ဒါပဲပြောတယ်ဗျာကဲမားတယ်လည်းမပြောဘူးမားတယ်လည်းမပြောဘူးမားတယ်ပြောရင်သူတို့ပြက်ရမှာဟုတ်ပါတယ်ပြောရင်လည်းပဲခံရမှာပဲမဟုတ်လားအဲ့လိုဖြစ်သွားတာကြာတော့အဲ့တော့ဆိုလိုတာကတော့ပြင်အာဘသူမကိုဘာမကိုတတိရှိတဲ့လူတွေမရှိပါလားဟာလို့ဒါတို့ကဘာတတိမှလည်းမရှိဘာသွင်းကြီးမှလည်းရှိရလဲမဟုတ်ဘဲနဲ့တို့ကဒါတွေကိုဒီလိုပြောတယ်လို့ဆိုတဲ့အခါကြာတော့လို့ဒါဆိုရင်တော့လို့ဒီသူတွေတကယ်ကိုငါတို့လိုညံဖြစ်တဲ့လူအောက်ကိုပိုးညံဖြစ်တဲ့သူတွေဖြစ်လို့ပဲလို့အဲ့လိုကိုသိရတယ်လို့ပြောကြသူပေါ့ဗျာနော်အခုတော့အသက်ကလည်း86နှစ်ရှိ9နှစ်ထဲရောက်လာပြီဗျာနော်ရောက်လာပြီဆိုတဲ့အခါကျတော့ဘယ်သူ့ကိုပါအာနာနေဖို့မဟုတ်တော့ပဲနဲ့ကျုပ်လည်းပြောတော့တာပေါ့ဗျာနော်ဒါအသက်ကြီးလာလို့ပြောတာနော်ကိုကငယ်လေးတော့ပဲပြောဖို့မှာတော့နော်ကိုအသက်ကငယ်ငယ်လေးဟိုကတခါတည်းသိခါရရလည်းကြီးအသက်ကလည်းကြီးခါရပွဲတစ်စိတ်တည်းလည်းကြီးနေဆိုရင်တော့သူတို့တရားသာစွဲဝတ်တာနော်ပြောရဲ့ပြောဖို့ဘူးပဲလို့ဒါပြီးတော့လည်းတခါလေးပေါ့အဲ့လိုမျက်စိပေါက်နားပေါက်လာတော့အဲ့လိုပြီးတော့ဒီဟိုကဓမ္မကင်းကဆိုခုံကြီးကဒီနာမည်ကြီးပါတယ်ဒီဟိုကတော့ခုံကြီးလောက်ကတော့ပျင်သစ်ပါတော့ခုံကြီးကထောက်သားဝဲလာမဖြစ်ဘူးဟောအဲ့ဒါသူကလည်းရိယတီလည်းတော်တော်လေးကောင်းပါလားစာရေးသားတွေပါပြီးတော့ဘိုးသူလိုလိုပဲတကယ်ချင်းလားတော်မလို့ဒီနဲ့ဟုတ်ဘိုးသူလည်းနည်းနည်းကြီးပဲဘိုးသူကငယ်တယ်ဗျာဘိုးသူကဟမ်သူက90အဲ့လောက်ရှိအဲ့ခုံကြီးသူစားဖို့ကြီးတာကြားတယ်မျိုးပေါ့ဒီလိုလေသူရဲ့ဘသူဟာတချို့ဒီဟိုဟာကိစ္စလေးသူရဲ့အဲ့ပဲနိုင်ငံခြားတို့ယုံကြည်ရာသူရဲ့သဘောကျတော့သူကဖိတ်ဆုံးမှာပေါ်လို့လောက်တာခဏမှာပေါ်လို့တော့မဟုတ်ပါဘူးသူเนี่ยအဲ့ဒါနဲ့ဒီတနေ့ကျအဲ့ဟိုဟာလေးတွေအဲ့ဟိုဟာအကြောင်းလေးဝိပဿနာအကြောင်းလေးဒီဘာလေးကြီးတော့ဒီလိုဟာထပ်လိုက်တော့ဘသူမှမျက်လုံးနဲ့အဆင်မတင်တော့မတင်တော့ဒီလိုဟာမမှန်ရှိသွားကြီးလိုက်ကြည့်လိုက်တော့ပြောပြန်ရှင်းတာတပည့်တော်ပြန်ရင်းတယ်တော်တော်ရှည်သွားတာလေဟုတ်ပြီပြီးသွားတယ်တပည့်တော်တော့ကြတော့ဆာအရှင်းရေးပြီးသူ့ကိုပို့လိုက်တယ်တပည့်တော်လည်းပို့လဲပို့လိုက်တော့တော့ဒါပြောလဲဆိုတော့ဟောတယ်တကားရတယ်ဘာပုံကြီးလားဟောပါဆာရေးတယ်ပြောဘာကိုလို့ပုံကြီးလားပုံကြီးပုံဘူးလို့လူလို့ပြောတယ်အာဘူးဆိုရင်တော့လေသူ့လူရတယ်ဟောတယ်ဒါကြီးဘာလို့အောက်ကနေလာလာပြီးတော့ရှင်းပြတာအမုန်းပြရလို့တပည့်တော်ကတပည့်တော်ကဘုရားတပည့်လို့တပည့်တော်ခံယူတော့ဘုရားစကားလို့သုံးပြောဘုရားစကားမဟုတ်တာယူတပည့်တော်လက်ကလုံးကတပည့်တော်ရေးတာများတယ်နော်အဲ့တော့အဲ့လိုပြောအဲ့လိုပြောပြီးတော့ပြောပြောဆိုတော့ခင်ဗျားအဲ့ကြည့်ရတာအဲ့ရှင်ဃာနတပည့်လားမသိဘူးဟုတ်တယ်ဟုတ်တယ်ဟာတို့တို့ကရှင်ဃာနဆိုရင်ဘယ်လိုဘောကြပြောတာပေါ့နော်ပြောပြောဘလို့ပါဘလို့သွားဘလို့ပါဘလို့ပါသူများနဲ့ကျုပ်နဲ့မျက်နှာချင်းမဆိုင်ကျင်တော့ပါဘူးဗျာဆိုတဲ့သဘောပေါ့နော်နော်အရှင်ကသူကတော့ပြောတာကတော့တယောက်ကအဲ့ဒီဟိုဟာသူကယူလေးမှာရခိုင်ယူလေးမှာဟိုကလိုက်လာရမှာပေါ့ယူလေးမှာယူလေးမှာဆိုတော့တပည့်တော်လည်းယူလေးရွာလို့ရရင်ရင်းနေရတော့ပြေဆိုတော့တကယ်ချင်းနေဖြစ်နေအောင်အားခင်ဗျားဖုန်းကြီးအောင်မဝင်ရတာတွေ့ရတယ်အဲ့ဒီကြောက်ဖုန်းယူလေးမှာအဲ့လိုလိုဖြစ်နေတယ်ခင်ဗျားလည်းအဲ့လိုကြ ాయి ပါညာပြောနဲ့အဲ့လိုပြောရင်းမှာလက်ဖက်တိုင်မှာလည်းကျုံတော့တစ်ခါပြောတော့ဘုံညာလို့ပြောစီသူကတော့ပြဿနာမျိုးပြောစီဘာသိလဲဒီဓမ္မဆရာပြောတာမသိဘူးသုံးစီကတော့သူရေးမှားရမှာလည်းလုတ်တည်ရတယ်တော့စိတ်ထဲမှာရှိရင်တော့မှားတာကြီးတည်နေတော့ရေးမှာလို့ပါတယ်အကြောင်းအဲ့လို
ဘုရားတနာကူရမှာတော့တပည့်တော်အဲ့အက်ဒမင်ကလာတော့တောင်းမှာအာဝကြီးကကြီးဘူးလာတော့တောင်းမှာတပည့်တော်ဟုတ်ဟုတ်ဘူးကြီးတော့လာတောင်းမှာသူကပဲဗျာဟုတ်ပါပဲသူကသူတို့လူတွေကိုအဲ့လိုမျိုးပေါ့ဒီမှန်သွားမှာရမ်းကြောက်ညင်းလည်းမညင်းနိုင်ဘူးမညင်းနိုင်ဘူးမညင်းနိုင်ဘူးမကြီးပါတဲ့တော့ပြောပြတာအဲ့လိုအဲ့လိုမျိုးကြီးတာမဟုတ်ဘူးသူတို့ကြီးတာဟုတ်ပါဘူးဘယ်လိုမျိုးဆိုဒီလိုသူကြီးလိုက်တယ်အလူအများကြီးတက်ပြီးရောတဲ့ကြားလာတဲ့ဥစ္စာ